ยาบารมีลุมุกุญเยเวเต็นดูโดเต็นทวีบาเตียตางกวินปิวาพะยาโหสิกาสอมยาสวาอะปวินลาเฉยสาทุกาละยานามะพงเลมุเทญานิตะหัมปติมีสีเปมะ ธรรมลาอยู่ตมยาโลกปุญฑานานัยบวรอไลหม่อมไม้จากาอเวสสายีไปกาสีอยู่ไม่ปีไม่กาไม่เนราจังตัตวะอเมียผู้สีดารู เตยอติให้ไม่สิเวอติเนอยู่นิพพานสิงหาตันตยานายเมียวปาลิญญาตัตวะอเมียกูเงาตมุตายาหุโตกรุณาสิทุตะคินทีเล ติสสะมัจฉมาโกเมหามวยจาหอพอจาตุอลาตุสวาคั่วคาเลธรรมเยเอไตจุยโพยาตัมมังาภิเสยเฉยินละสงคินฤ วสินีจาติภิรมยาโกตนาเงฑองนิสงเลี่ยวอยู่ปายาทินชาจิมตาโหอีกขณะอิมาอายาตนะตัตติสาหุติจะเตเทตนาควยเสยภายอยู่ ช่วยสาจันเสดมันเนกูแกว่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 แก
သာတနာတော်နှစ်2563ခုနှစ်ကောဇာတက္ကရာ1381ခုနှစ်ပြာသူလက်ပြီးကျော်14ရက်ခရစ်နှစ်2020ပြည့်နှစ်ဇန်နဝါရီလ23ရက်ကြာသပတေးနေ့ညကျန်းကာလနေပြည်တော်သဘူတိရီမြို့နယ်မြတ်ပါရမီလူမှုကူညီရေးအသင်းကြီးကဦးဆောင်၍နေပြည်တော်ကောင်းစီနယ်မြေအတွင်းရှိဝန်တန်းမိသားစုများဇေသူဇေသားများနှင့်ခေါနရသားသမီးများဤနဝမအကျဉ်းစင်းကြပြင်ပကြသည့်ဓမ္မတပင်ဝဲဥကျော်မြင့်ဒေါ်စန္ဒာမန်နေဂျင်းဒါရိုက်တာတရိခိရိကုမ္ပဏီလီမိတက်သားမောင်သူဟံမောင်ဆိုင်တီဟမောင်ဘုံတိန်ခမိသားစုရွှေနတာရက်ွက်အုတ်တရတိရိမြုတ်နယ်နေပြည်တော်အမှုပြုသောကုသိုလ်ရှင်များဤဓမ္မဒါနအမတဒါနဖြစ်ဖြင့်ဟောကြားအပ်သည်ရက်ကန်းတယ်မလီအမိယာတိတရားဘာတရားလဲတော့ရက်ကန်းတယ်မလီအမိယာတိတရားဆိုတော့ဦးဇင်းတို့တဂရမများဒီတရားကတန်ဝေကပွားရမယ့်တရားနော်ဒီတရားကိုဟောရခြင်းရဲ့အကြောင်းကလည်းပဲဦးဇင်းတို့ရဲ့ကျေးဇူးတော်ရှင်စကိုင်းတိုင်းဒေသကြီးဝက်လက်မြို့နယ်ဆင်းနှင်းကျေးရွာဇဘူးမင်္ဂလာရွှေရတာကျောင်းတိုင်မှာ55နှစ်ကျောင်းထိုင်သာသနာပြုတော်မူခဲ့တဲ့ဆရာတော်ဖရာယခုပြီးခဲ့တဲ့နတော်လာဇန်း10ရက်ခရစ်နှစ်2019ခု
ဒီစင်မာလာ6ရက်နေ့တုန်းကဟောဒီနေပြီးတော့သဘူတီရိဗိမ္မာန်တော်ကြီးမှာတပွားတာလွန်တော်မူခဲ့တယ်။လွန်တော်မူခဲ့တဲ့ဆရာတော်ဖရာရုတ်ကလတ်ကိုဟောဒီမြတ်ပါရမီလူမှုကူညီအသင်းကဦးဇင်းတို့ခြေရွာအထိလိုက်ပါပြီးတော့ပို့ဆောင်ပြီးတော့ကုသိုလ်ရှုပေးကြ။ဦးဇင်းတို့ရဲ့ခြေရွာနဲ့ဟောဒီနေပြီးတော့အနေနဲ့ပြောမစွေမိုင်ပေါင်း200လောက်ရှိတယ်။ အော်ဒီနေပြည်တော်ကနေပြည်တော်ဇဂိုင်းအထီစီဆိုရင်မိုင်ပေါင်း140လောက်ရှိပါတယ်။ဇဂိုင်းကနေပြည်တော်ဦးဇင်းတို့ရဲ့ကျေးရွာဆိုလို့ရှိရင်မိုင်ပေါင်း40လောက်ရှိပါတယ်။မိုင်ပေါင်း200အကွာအဝေးထီထီမြတ်ပါရမီလူမှုကူညီအသင်းကဆရာတော်ဖရာရဲ့ရုပ်ကလတ်ကိုလိုက်ပါပြီးတော့ပို့ဆောင်ပြီးတော့ပေးကြတယ်။ဒါကြောင့်မို့မြတ်ပါရမီ လူမှုကွန်ကြီးအသင်းကိုဦးဇင်းမြားကဝမ်းမြောက်ဝမ်းသာတာရုခေါ်ပါတယ်ဆိုတဲ့အကြောင်းပြောကြရင်းနဲ့ဦးဇင်းတို့ရဲ့ကျေးရွာမှာ95နှစ်တာကာလပတ်လုံးကြောင်းထိုင်သာသနာပြုတော်မူခဲ့တဲ့ဆရာတော်ဖရာဒီမှာခေါင်းချပြီးတော့သွားတာဖြစ်ပြီးတော့နေတော့တန်ဝေကပွားတဲ့အနေနဲ့ဦးဇင်းတို့တရားနာပြည့်တမ်းများဒီတရားနာကြရမှာနော်ရက်ကန်းတယ်မလီပြောကြည့်ပါပါလေတော့ ဟောဒီတရားဒေသနာတော်ကိုဦးဇင်းတို့ကနိကေငါရထဲကဓမ္မပရဒေသနာလောကဝတ်မှာလာရှိတဲ့ပေတကာရဒီတာဝတ္ထုကိုအခြေခံပြီးတော့ဟောကြားသွားမှာဖြစ်ပါတယ်။၎င်းတရားဒေသနာတော်ကိုမဟောကြားကြသေးမြင်မနာကြကြသေးမည်။ ဓမ္မဒေသကဓမ္မသာမိဖြစ်တော်မူတဲ့မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကို ယောတိစွာရှိကိုဥချခြင်းအဖြင့်ဓမ္မသဘင်မွဲဖွင့်လေးလိုက်ကြရအောင်ဘုံတော်ဘောဓာယအတေတိတိတံတောယောဓမ္မထာယသံဓမ္မထာယသံတော်ဓမ္မံဒိနောဝါတရဏယသံ နေဗုဒ္ဓနိဗ္ဗာန်ထာယတံလောကတရဏံနမေယောဗုဒ္ဓံတဗ္ဗညုဗုဒ္ဓမိယသည်လောကတုတ္တံတို့တည်းကိုယ်ွယ်နေရတဲ့အကျင့်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဗုဒ္ဓဝါသစ္စာလေးပါးမြတ်တရားကို ယသတိနှင့်ကိုယ်တော်တိုင်းသိမြင်တော်မူပြီးသည့်ဖြစ်၏လာလျင်ဘောဓာယသဗျာမဏလူသုံးပေါင်းသူတို့ကိုယ်တော်မပြင်းသည်ပါစေခြင်းကြောင့်ငါ၎င်းတန်တော်ဝါကိုယ်နှုံနှလုံးသုံးပါးပိုင်ပိုင်ကိုယ်တော်တိုင်းရင်ကြည်တော်မူပြီးသည့်ဖြစ်၏လာလျင် ဓမ္မထာယသဗျာမဏလူသုံးပေါင်းသူတို့ကိုယ်တော်မယွင်းရင်ကြပါစေခြင်းကြောင့်ငါ၎င်းတန်တော်ဝါကိလေသာဟုအဘုကသိင်ကိုယ်တော်တိုင်းအငိမ့်တော်မူပြီးသည့်ဖြစ်၏လာလျင်ဓမ္မထာယသဗျာမဏလူသုံးပေါင်းသူတို့ကိုယ်တော်မယွင်းကိလေသာပူငိမ့်ပါစေခြင်းကြောင့်ငါ၎င်း တေနောဝံဩကာလီကံကရကျံကုန်တလန်ထောက်ချောက်ကိုရောတိုင်းကူးမြောက်တော်မူပြီးသည့်ဖြစ်၍လာလျင်တရဏယာစာဗျာမဏလူသုံးပေါင်းသူတို့ကိုရောမယွင်းကူးမြောက်ပါစေခြင်းကြောင့်ငါ၎င်းနေဗုဒ္ဓဝံ ကိလေသာပရိနိဗ္ဗာန်ကိုယ်တော်တိုင်းဝင်ဆံတော်မူပြီးသည့်ဖြစ်၍လာလျင်နိဗ္ဗာန်ယာစာဗျာမဏလူသုံးပေါင်းသူတို့ကိုယ်တော်မယွင်းကိလေသာပရိနိဗ္ဗာန်ဝင်ဆံပါစေခြင်းကြောင့်ငါ၎င်းဓမ္မန္တေတိယံသစ္စာလေးပါးမြတ်တရားကိုတဏှာညာတာဟောကြားတော်မူခဲ့ပါပြီ။လောကတရဏံ ကာမရူပရူပဟုဘဝသုံးမဟာအာဒာကြည့်ညိုမိကိုရာစီပြတော်မူသောတံဗုဒ္ဓံသဗ္ဗညုဗုဒ္ဓအမိယာတိလောကတောတင်တို့ဘုရားရှင်ကိုယ်တော်မြတ်ကြီးကို
Nami nama ma go nong na long do ma biang yo ma ngô liyo yue. Kai ro yo jo si ko unyo ja va gong yi. Mya swa paya, mya swa paya. Anda Buddha yang logo danu kita wibadadi. Daguno zala mudo wa abodegaya gisadi. Yang logo ita dawa abondi anda Buddha akang dapwe piwe niwa biroi. Ita ita dawa abondi danu go ane ngedo bogo didam. Vipadati mamangangati minta babiro yi. Sala mouda mouso lene paikong yama lo to takuno ngeti. Abo iwa ne ngeta pita gelo. Abo ne ngeto tatawa di tegaya napi lo galo kisati la yao ya babiro yi iti ito layem. Bhagava bongchau ba la khin phya shin kura miya chi di. Awa sa kong swamma lwe ho jya ra mu ke ba vi ta di. Taru, taru, taru. Usin no miya swa phya. Dhammavara ditana. Loka wama hoja ro mugere ditana dabuk pipare. Hori ditana ro ye solo jen adewe ajen yoga. Hori loka tatawa dari hare akande jibe pini jare. Paribe pini dari ro. Ame bedhara miya long si biro nebe me mamang kangang mamien ta chabu. Ta chambo kam biro ne chare. Kaba loka jibo ma si biro ne de tatawari. Tani apien biyo me so yin dong de tabo ma si biro ne de tatawari. Alonde ya miya piya la. Eri miya piya la do tatawari de ma mamang kangang miyen na ina sura nene pa pa ve si de. Miya swapaya menjara no? Alonde ya lima chuan chen ne nge kata ma nge mo so ga. Seja ma mi mi liyo liyo ne. Asa gu da me sa biro ni de. Ngong at the ye apo ma paikon yin e pyan biro o lai me so lo shi. Eri paikon nga lot de tatawa, nga tatawa alon de ya ne de lo be de di miya piya la so ato tatawa di de ma so lo shi le be. Ne nge to tatawa di ga la kwen lon di ye nao ma na bi du gati yao jya re de. Tamiya swapya hoja ro mure kata ye solo jen adeve ajen jokpe. Ani kata ye ane adeve aje go usendo dagara ma miya go pyan webiro mape deken aje mape yoja deken. Hari dea detana ne patte biro usendo dagara ma miya titin titaita ajen titi jaya. Hari dia di tanah rogo re uzeno miya swapya bema hoja ro mugero solochi. Alawi pi. Papi re ro? Uzeno dekara ma miya aungi sebarega alawaka belu majabu la. Eri siren diya po no? Alawi pi. Eka lawa na kunjang ma tanin tong no musin no ngak hoja ro muke pare. Jang namega eka lawa na kunjang. Mya swabi atakin koro mya. Puan po biro malasin angka kala do ngak. Loka ludari ye thongsa antain tong tong ii kukwe cha. Dibi ni kukwe jare, taong ni kukwe jare, no uyi ni kukwe jare.
Sadiyavin dilo dwe mi dwe ya gogwe ya ga ni biro. Natti natti gogwe bo so biro. Nat gong chong ni, nat gong chong ni. Nat gong ni, nat gong ni. Sao sao biro. Tha cha. Eri nat gong ni, nat gong ni ga so lo si. Miya swafi ya takin go ro miya buen po biro. La re ka jero. Luri ga miya swafi ya takin tong bo so biro. Chong ta eni ne piang le biro. Sao cha. Vitali Baba le ma so lo si indakara ma miya. Udi na nat gong chong ni. Goramaka nat gong chong ni. Tattampa nat gong chong ni. Bahubodaka nat gong chong ni. Tarandara nat gong chong ni. Sapala nat gong chong. Sadi apin di lo nat gong chong ni miya swa si. Yaku lewe turu be alawi bima luri ka no. Duro puzo bu pantavo so bido nat gong taku sao bido tara. Era miya swa api alawi api. Uzino miya swaphi yaga. Yakona uzino biop ya laite, jup ya laite, kata titana ure, eri eka lawa, na gonjong ma, trindong no, muzinunga, hoja gerava. Padubo a jong jubido, hoja geraro, solo chin. Shekande. สวาพยาตะเกณฑ์โกรอเมอะกาละวานะกงจองมาตะรินตงดอมูเซียนกากาละตงะเสกกันเตเสกกันเตมาลีกูอจองปิบิรอฮอจาเกเรเตฮอจายะบงอุเซนอเมสวาพยาตะคูดออะคากาละตงะคยีติตาสารีจั่วฉิ มญัสสวาพยาเนตุกะตังฆาโรชุนติยะติโกเตซ้นปิ่นปิ่ดกัจจะเอริมาซ้นกัดปวยตะคุมามญัสสวาพยากะอนุโมทนานีเนตะฆาธรรมริโกเตยาฮ้อเตเตฮ้อจาเตเตยากะอาตุอเมสีวิตันตุอเมมรณะอโวตัมมะยะมริตะวะอเมวะ Marana Briyotana Meziwidan Ziwidamewa Aniyadan Marana Niyadani Marana Dadein Bawita Daga Jiro Dagama Jiro Marana Dati Miamia Puaja No? Pamiamia Puaja Marido Marana Dati Suraga Dijine Sasa Biro Ongme Biro Nire Kamathan Tamyugu Khoare Ngaha Tamyube, Ngaha Tamyube Palaupe Adha Shishi Ngaha Tani Tani Degu Tia Mawe Sobiro Dilo Mabya Mabya Aumi Maya Biro Nire Kamathan Tamyugu Dagarama Mya Maranatati Kamathan Dilo Khoare No Ero Maranatati Kamathan Ngo Balu Pwamya Yamaro Soro Mya Swabhyaga Dima Nilam Pire Adu ome ziwidan du ome marana Menga yi ziwidan adati adu ome mye Marana te jenga lalayen du ome babi yi Ngaye ataka myera mohophu Diya maga la myere Sobiro dilo cha cha sinza cha Dilo menjara no
အဲ့တော့ဦးဇင်းတို့တန်ဃာရမတွေမိမိတို့တို့ရရှိပိုင်ဆိုင်ထားတဲ့ခန္ဓာကိုယ်ဘက်ကိုညံလေးလှဲ့ပြီးတော့ကြည့်ပေါ့တို့တို့ရရှိပိုင်ဆိုင်ပြီးတော့ထားတဲ့အသက်စီဝိတာမအိုးပဲနဲ့မနာပဲနဲ့မတိပဲနဲ့အမြဲတမ်းနေမှာဟုတ်ကဲ့လားမဟုတ်ဘူးနော်တန်တုံးတန်ငယ်လို့ကြောက်တုံးကြောက်ခဲလို့ခိုင်မာတဲ့သဘောရှိရဲ့လား မရှိဘူးအဲ့တော့ဟောဒီရရှိပိုင်ဆိုင်ပြီးတော့နေတဲ့အသက်ဇီဝိတာဟာတဲ့ခိုင်မာတဲ့သဘောမရှိဘူးငါတို့အသက်ဇီဝိတာဟာမမြဲဘူးဆိုပြီးတော့ကြက်ကြက်စဉ်းစားကြဘဝတစ်ခုရရှိပြီးတော့လာပြီဆိုလို့ရှိရင်သေဖို့သာမြဲတယ်ဆိုပြီးတော့လည်း အောင်မသိအောင်ဆိုပြီးတော့ဘလို့ကြိုးစားလို့မှမရဘူးဘလို့စေဝါတ္တစာတွေဘလို့ကြည့်ပဲစားစားအသက်ကိုနည်းနည်းရှေးအောင်ဆွဲဆန့်ပြီးတော့ထားကောင်းထားနိုင်ပေလိမ့်မယ်မသိဘဲနဲ့တော့နေပါမလားမနေဘူးနော်မသိရအောင်ဆိုပြီးတော့ထွေးရပေါ့ဆိုပြီးတော့ဘာဘာညာညာတွေလှုပ်လည်းပဲလို့ကြိုးစားရင်ကြိုးစားရင်လည်းပဲဦးဇင်းတို့တရားဓမ္မများလဲသွားကြတာကြီးပဲဟုတ်တယ်နော် ဒါကြောင့်မို့မြတ်စွာဘုရားကမိန့်တယ်အတုဝမေဇီဝိတံတို့တို့ရဲ့အသက်ဇီဝိတာဟာမမြဲဘူးတဲ့ဒုဝမေမရဏံနဲ့သေခြင်းကသာမြဲပါတယ်တဲ့အဝတ္တမယမရိတပမေဝမယငါတိယဝတ္တမချောမရိတပမေဝတေတိုက်တိသာတိတေယမိသာတိ ဘလောက်ကြည့်အသက်ရှည်တယ်လို့ဆိုပြီးတော့ပြောရတဲ့ပုံကိုယ်တွေပဲဖြစ်ဖြစ်တနေ့နေ့သေးကိုတည်ရတာပဲနော်ဦးဇင်းတို့မြတ်စွာဘုရားသခင်ကိုရောမြတ်ကြီးရဲ့လက်ထက်တုန်းကအရှင်ပါကုလမထေရမြတ်ကြီးအသက်ရှည်လိုက်တာအသက်ရှည်လိုက်တာအသက်160တောင်ရှည်တယ်အသက်ရှည်တော့လည်းပဲဦးဇင်းတို့တရားဓမ္မများမသိဘဲနဲ့နေရပါမလားမနေရဘူးတည်ရတာကြည့်ပဲနော် လောကမှာရှိသည်များပုံကိုယ်တွေဦးဇင်းတို့တရားဓမ္မများလိုက်ပြီးတော့ကြည်လိုက်အမျိုးသားတွေလည်းပဲသေရတာပဲအမျိုးသမီးတွေလည်းပဲသေရတာပဲဖုန်ကြီးတွေလည်းသေရတာပဲလူတွေလည်းပဲသေရတာပဲပိုက်ဆံရှိတဲ့ပုံကိုယ်တွေလည်းပဲသေရတာပဲပိုက်ဆံမရှိတဲ့ပုံကိုယ်တွေလည်းပဲဟောယာရုအာနာပါဝါကြီးတဲ့ပုံကိုယ်တွေလည်းပဲသေရတာပဲယာရုအာနာပါဝါမရှိတဲ့ပုံကိုယ်တွေလည်းပဲသေရတာပဲ တို့ပိုက်ဆံရှိတယ်ယာရုအာနာပါဝါရှိတယ်မသေးအောင်လုံးမယ်ဆိုပြီးတော့လှုပ်လို့ရရလားမရပါဘူးနော်လောကလူသားတွေဟာအသက်ရှင်နေစဉ်အခါကာလမှာသာအဆင့်အတန်းအမျိုးမျိုးရှိရင်ရှိမယ်ယာရုရှိတယ်လူယာရုမရှိတဲ့လူရုပ်ချောတဲ့လူရုံမချောတဲ့လူပိုက်ဆံရှိတဲ့လူပိုက်ဆံမရှိတဲ့လူစသည်အဖြင့်အမျိုးမျိုးကွဲပြားခြင်းကွဲပြားပေလိမ့်မယ် အားလုံးအားလုံးကတော့ဘာပဲဖြစ်ဖြစ်သေခြင်းတရားမှာကတော့သွားပြီးတော့မတူညီကြရဘူးလားတူညီကြရတာအဝတ္တမယမရိတပမေဝငါဟာသေးကိုသေရမယ်သေမျိုးဖြစ်တယ်ဆိုပြီးတော့ဒီလိုပွားများရမယ်မရဏပရိယောသနံမေဇီဝိတံမေငါဤဇီဝိတံအသက်ဒီမရဏပရိယောသနံသေခြင်းသာလျင်အဆုံးရှိပါပေတော့၏ ခေါနာပြောခဲ့တဲ့တန်ဘလောက်ကြည့်အသက်ရှည်တယ်ပဲပျော်ပျော်နောက်ဆုံးတော့သေတာနဲ့ပဲဆုံးရတာပါပဲတဲ့နော်ဘာနဲ့ပဲဆုံးရတာတော့သေတာနဲ့ပဲဆုံးရတာပဲဦးဇင်းတို့ဘဝတစ်ခုရလာပါပြီဆိုကြဲကိုကဟောသေဖို့တစိကပါပြီစာဟုတ်တယ်မလား ဘလို့ကြိုးစားလို့မှမသိအောင်ဆိုတာလုံလုံမရနိုင်ဘူးဒါကြောင့်မို့မရဏပရိယောတာနံမေဇီဝိတံနဲ့ငါ့ရဲ့အသက်ဟာသေခြင်းသာလျင်အဆုံးရှိတယ်ဇီဝိတမေဝအာနိယတံမရဏဏိယတံသေခြင်းကတော့မမြဲဘူး
အသက်ဇီဝိတာကတော့မမြဲဘူးတေခြင်းကသာလျင်မြဲတယ်ဆိုပြီးတော့မြတ်စွာဘုရားကမရဏတတိလို့ခေါ်ရတယ်တေခြင်းသဘောတရားနဲ့ပတ်သက်ပြီးတော့ချက်ချက်စဉ်းစားဖို့ဆိုပြီးတော့စကားချောက်ခွန်းနဲ့သင်ပေးတယ်စကားဘယ်နှခွန်းလဲတော့ချောက်ခွန်းအတူဝမေဇီဝိတံငါရဲ့အသက်ကမမြဲဘူး ဒုဝမေမရဏံတေခြင်းကသာမြဲတယ်။အဝတ္တမယမရိတဘမေဝငါဟာသေးကိုသေရမယ်သေမျိုးဖြစ်တယ်။မရဏပရိယောတာနံမေဇီဝိတံငါရဲ့အသက်ဟာဆိုရင်သေခြင်းသာလျင်အဆုံးရှိတယ်။ဇီဝိတမေဝအာနိယတံအသက်ကတော့မမြဲတာအသေးအချာပဲမရဏံနိယတံသေခြင်းကတော့မြဲတာအသေးအချာပဲဆိုပြီးတော့နော်။ အဲ့ဒီလိုမရဏတတိကမ္မထမြားများပွားကြဆိုပြီးတော့စကားဘယ်နှခွန်းနဲ့သင်ပေးတော့6ခွန်းနဲ့သင်ပေးတယ်နော်အဲ့တော့ဦးဇင်းတို့တရားနာပြည့်တမ်းများမြတ်စွာဘုရားကဒီတရားအာလဝိပီးကစွန့်ကြွေးပွဲတစ်ခုမှာဟောကြားပြီးတော့နေတာနော်ခေစကားနဲ့ပြောမယ်ဆိုရင်တော့ဦးဇင်းတို့တရားဓမ္မများအလုတ်ပေးတရားဟောနေတာဘာတရားဟောနေတာတော့ နားထောင်ကောင်းယုံဟောကြားနေတာဟုတ်ကဲ့လားမဟုတ်ဘူးမြတ်စွာဘုရားကခိုင်းနေတာဒါဖြင့်ခိုင်းနေတယ်ဆိုတော့လောကလူသားတွေဆိုတာကအလုတ်တစ်ခုလုတ်ပြီဆိုလို့ရှိရင်အကျိုးအမြတ်ရှိမှလုတ်ချင်ကြတာလေဟုတ်တယ်မို့လားမြတ်စွာဘုရားကတခါကြီးတို့တက္ကမကြီးတို့တဲ့မရဏတတိကမ္မထံသေခြင်းနဲ့ပတ်သက်ပြီးတော့တတိတရားများများထားကြဆိုပြီးတော့ဒီလိုစေခိုင်း အဲ့ဒီလိုမရဏတတိကမ္မထံကိုများများပွားကြဆိုတော့များများပွားတယ်ဆိုလို့ရှိရင်တပည့်တော်တို့ဘာအကျိုးရမှာလဲပဲဖေဟာဆိုပြီးတော့ဒီလိုမေးစရာရှိတဲ့အတွက်မြတ်စွာဘုရားကဆက်လက်ပြီးတော့မိန့်ကြတယ်ရေတန်ဤမရဏတတိအပါဝိတာတေပစ္စိမေကာလေအာတိဝိတံဒိဋ္ဌဝါဗီတာအာတန္တပုရိသောဝိယ တန္တာတပ္ပတဗေရဝရဝံရဝံတကာလံကရောတိမရဏတတိကမ္မထံပွားများပြီးတော့မထားဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်တွေဟာတဲ့ဘဝရဲ့နောက်ဆုံးအချိန်ရောက်ပြီဆိုလို့ရှိရင်အလွန်တရာထိတ်ထိတ်ပြပြနဲ့အော်ဟစ်ညင်းညူပြီးတော့တေရတတ်တယ် ဥပမာအဖြစ်ပြောမယ်ဆိုလို့ရှိရင်အလွန်တရာအစိတ်ပြင်းထန်တဲ့မပွေးမဟောင်းနဲ့ရှောင်းဖို့တိမ့်ဖို့မရှိနိုင်တဲ့လမ်းကျဉ်ကျဉ်လေးတဲမှာပက်ပင်းတွေ့လာတဲ့ပုံကိုတရားနောက်ဆုံးလိုလည်းပဲမရရှေ့တူလိုလည်းပဲမရဆိုရင်အဲ့ဒီလိုအနေထားမှာဆိုလို့ရှိရင်သူ့လက်ထက်မှာဆိုလို့ရှိရင်ဘာတော့မှမပါဘူးဆိုရင်အလွန်တရာထိတ်ထိတ်ပြပြမဖြစ်ရဘူးလားဖြစ်ရမယ် အဲ့ဒီအတိုင်းပဲတဲ့မရဏတတိကမ္မထံမပွားများကြတဲ့ပုံကိုယ်ဟာဆိုလို့ရှိရင်ဘဝရဲ့နောက်ဆုံးအချိန်ရောက်ပြီဆိုလို့ရှိရင်အလွန်တရာထိတ်ထိတ်ပြပြနဲ့အော်ဟစ်ညင်းညူပြီးတော့လှုပ်ကြပါအောင်ကဲကြပါအောင်ဘယ်သူတော့မကဲနိုင်တော့ဘူးလားဘဝတော့မကဲနိုင်တော့ဘူးလားဆိုပြီးတော့ဒီလိုညီးတွားပြီးတော့မှကွယ်လွန်ကြရတတ်တယ်တဲ့မြတ်စွာဘုရားမိန့်ကြတာနော် ညာသောအဖြင့်ဦးဇင်းတို့တတွေ့ဦးဇင်းတို့တက္ကရာမတို့တတွေ့ကသေစကားဆိုလို့ရှင်တိတ်ပြီးတော့မကြားကျင်ကြဘူးနော်ကြားလိုက်ရပြီဆိုလို့ရှင်အမလီနမိတ်မရှိနမမရှိဆိုဒီလိုအောင်းမေးကြတချို့ကလည်းပဲပြောကြတယ်တပည့်တော်တို့ကတော့သေကာမသေရောငါသေရမယ်ငါသေရမယ်ဆိုပြီးတော့ဒီလိုနမိတ်မရှိနမမရှိအမြဲတမ်းတော့စဉ်းစားပြီးတော့မနေကျင်ပါဘူးဆိုပြီးတော့ဒီလိုပြောတတ်ကြတဲ့ပုံကိုယ်တွေလည်းပဲလောကမှာမရ
ဟောတော့မလားတောတော်လည်းဥစဉ်တို့တက္ကရာမများစဉ်းစားပြီးတော့ကြည်အမှာကဒေခြင်းသဘောတရားကကြောက်ကြောက်မကြောက်ကြောက်ကြောက်တဲ့လူရောမကြောက်တဲ့လူရောရှောင်လူတင်းလို့ရရဲ့လားမရဘူးတွေးကိုတွေးအမှာနော်အဲ့တော့တွေးကိုတွေးအမှာဆိုပြီးတော့ဒီလိုသိပြီးတော့နေမှာတော့ဥစဉ်တို့တက္ကရာမများစဉ်းစားကြည်အမှာက
มิมิเยธรรมะကိုယံသူတယောက်ရောက်ပြီးတော့လာမယ်ဆိုပြီးတော့ဒီလိုတိပြီးတော့နေတယ်ဆိုရင်အဲ့ဒီယံသူကိုရှင်းဆိုင်ဖို့ဆိုပြီးတော့လက်နဲ့ဆိုတာကြိုတင်ပြီးတော့ပြင်ဆင်ဖို့မလိုအပ်ဘူးလားလိုအပ်တာဗောနော်ကိုစီကိုယံသူတယောက်လာမယ်ဆိုတာကလည်းပဲတိလည်းတိပြီးတော့နေတယ်ဟာတွေ့ကမှတွေ့ရောဟာဆိုပြီးတော့ဒီလိုပြစ်ပြီးတော့ထားမယ်ဆိုလို့ရှင်ယံသူနဲ့တွေ့မယ်ဆိုရင်ဥစဉ်တော့တရား
ไอ้တော့မိမိရဲ့ธรรมကိုဟောဒီသေခြင်းသဘောတရားဆိုတာဥစဉ်တို့တရားဓမ္မများကြောက်သည်ဖြစ်စေမကြောက်သည်ဖြစ်စေစဉ်းစားခြင်းသည်ဖြစ်စေမစဉ်းစားခြင်းသည်ဖြစ်စေရှောင်တို့တင်းလို့ရမလားမရဘူးเนาะအဲ့ဒီတော့မဟုတ်လည်းပဲရောက်လာမဲ့အတူတူကတော့ရဲရဲတင်းတင်းရင်ဆိုင်ရဲအောင်ဥစဉ်တို့တရားဓမ္မများကြိုးတင်းပြီးတော့ဟောစဉ်းစားထားဖို့မကောင်းဘူးလားကောင်းတာပေါ့ အဲ့တော့ဥစဉ်တို့တရားဓမ္မများစဉ်းစားကြည့်ပုဂ္ဂိုလ်တူတရားဟာငါသည်တေရမယ်ငါသည်တေရမယ်ဆိုပြီးတော့ကြက်ကြက်စဉ်းစားပြီးတော့နေတဲ့ပုဂ္ဂိုလ်တရားဟာပူတုစဉ်ဖြစ်လို့မအကုသို့လုံးမိအောင်တော့ဟိုမင်းမလျော့လျော့နေတဲ့ပုဂ္ဂိုလ်လောက်လွတ်လွတ်ကျွတ်ကျွကြီးလုံးဖြစ်ပါမလားမလုံးဖြစ်တော့ဘူး ငါဟာတရားမှာဆိုပြီးတော့ဒီလိုစဉ်းစားပြီးတော့နေတယ်ဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ဟာဆိုရင်တတ်နိုင်တဲ့မြတ်အကုသိုလ်တွေကိုရှောင်ရှားပြစ်မှာပေါ့နော်ပုထုဇဉ်ဖြစ်လို့မရှောင်ရှားနိုင်အောင်တော့အတိုင်းအတာတစ်ခုထီတော့မလျှော့ချနိုင်ဘူးလားလျှော့ချနိုင်တယ်အကုသိုလ်တွေဘာတွေလုံးမိပြီးတော့သွားပြီဆိုလို့ရှိရင်လည်းဟဲ့ငါအကုသိုလ်တွေတော့လုံးမိသွားပြီဆိုပြီးတော့ အကုသိုလ်နေရာမှာငါကုသိုလ်နဲ့အစားထိုးမယ်ဆိုပြီးတခဲတော့ကုသိုလ်တွေလည်းပဲပို့ပြီးတော့လုတ်ဖြစ်မှာနော်ဒါကြောင့်မို့မြတ်စွာဘုရားကပြောတာမရဏတတိကမ္မထမြားများပွားကြမရဏတတိကမ္မထမပွားများဘူးဆိုရင်အဲ့ဒီလိုပုံကိုယ်တွေတဲ့ဘလို့ဖြစ်မလဲဆိုလို့ရှိရင်ဘဝရဲ့နောက်ဆုံးအချိန်ရောက်လာပြီဆိုလို့ရှိရင် အဲ့ဒီသေခြင်းသဘောတရားနဲ့နှစ်ဖူးတွေဒူးတွေတွေ့ကြပြီဆိုလို့ရှိရင်အလွန်တရာရှောင်စရာတိန်စရာနဲပါတဲ့နေရာမှာငွေစိုးမဟုတ်ဟောင်းနဲ့တွေ့တဲ့ခါကျတော့လက်ထဲမှာလည်းပဲဒုံလန်နဲ့မရှိပဲနဲ့ဂျင်းဆိုင်ရတဲ့ယောက်ျားလို့တဲ့ထိတ်ထိတ်ပြပြဖြစ်ပြီးတော့ကွယ်လွန်ရတတ်တယ်လောက်ကြပါအောင်ကဲကြပါအောင်ပြောပြီးတော့ကွယ်လွန်ရတတ်တယ်တဲ့ ညာစွာဘုရားကမိန်ကြတာနော်ရေတံပါဏမရဏတတိပါဝိတာတေတူရာတောဝါအတိဝိတံဒိဋ္ဌဝါတံဒီနာကေတဝါစတ္တတဝါထိတာပုရိသောဝိယပစ္စည်းမေကာလီနတံတတံဒီမရဏတတိကမ္မထံကိုပွားများပြီးတော့ထားမယ်ဆိုလို့ရှိရင်ငါဟာသေမျိုးပဲငါဟာတနေ့နေ့တစ်ချိန်ချင်းသေးကိုသေရမယ်ဆိုပြီးတော့ဒီလိုကြွတင်ပြီးတော့စဉ်းစားပြီးတော့ထားတယ်ဆိုရင်တဲ့ အဲ့ဒီပုဂ္ဂိုလ်ဟာဘဝရဲ့နောက်ဆုံးအချိန်ရောက်ပြီဆိုရင်ငကိုယ်တည်းကကြိုတင်ပြီးတော့စဉ်းစားထားတာဖြစ်ပြီးတော့နေတဲ့အတွေ့တဲ့တနည်းအားဖြင့်ပြောမယ်ဆိုရင်ကြိုတင်စဉ်းစားပြီးတော့အကုသိုလ်တွေမှန်သမျှတတ်နိုင်သမျှရှောင်ကုသိုလ်မှန်သမျှတတ်နိုင်သမျှကြိုးစားအားထုတ်ပြီးတော့ထားတာဖြစ်နေတဲ့အတွေ့ဘဝရဲ့နောက်ဆုံးအချိန်မှာထိတ်ထိတ်ပြပြမဖြစ်တော့ဘူးတဲ့ကြိုတင်ပြင်
ကိုယ်ရဲ့လက်ထက်မှာကာကွယ်စရာဒုက္ခလန်ထန်ရှိပြီးတော့နေတယ်အဲ့ဒီပုဂ္ဂိုလ်မျိုးယခေါနာကလိုမပွေးမဟုတ်တွေ့အောင်တော့နော်ကိုယ့်ရဲ့လက်ထက်မှာလက်နဲ့ရှိပြီးတော့နေတော့ဒီမပွေးမဟုတ်ကိုအလွဲတကူလက်နဲ့ကရိယာဆုံဆုံလင်းလင်းနဲ့ဖမ်းလို့ပြုလို့မရဘူးလားရရတယ် အဲ့လိုမပွေးမဟုတ်ကိုလက်နဲ့ကရိယာနဲ့ဖမ်းပြီးတဲ့ခါတော့ကိုလိုသလိုဆုံးပြစ်ပြီးတော့ချမ်းချမ်းသာသာနေနိုင်သလိုထိတ်ထိတ်ပြပြမဖြစ်ရသလိုတဲ့မရဏတတိကမ္မထံကိုပွားများပြီးတော့နေတဲ့ပုဂ္ဂိုလ်တယောက်ဟာဘဝရဲ့နောက်ဆုံးအချိန်မှာထိတ်ထိတ်ပြပြမဖြစ်ရဘူးတတ္တမမရဏတတိံဘာဝေထာ ဒါကြောင့်မို့မရဏတတိကမ္မထာမြားမြားပွားကြပါဆိုပြီးတော့မြတ်စွာဘုရားကဟောကြားတော်မူတာနော်အာလဝိပီကဆွန်းကပ်ပွဲတစ်ခုမှာမြတ်စွာဘုရားဟောကြားတော်မူတာ
Ali lo hoja ro muro. Diana be that digaro, dagarama, mia, mia soa, piaga, buam ya ja, so drugaro, leve, gila, ingalai, bet, dema, pia, buam ya jaba, me, buam ya jaba, me, so be the diluve, shout out, but no. Ain yaw do baro, me, yo, hala. Diana de Bogori did him a pima babe, no. Marana tadi kamadan bwa mya ja bwa mya ja so de ma bwa mya ba me phya bwa mya ja ba ja ba me phya di lo shao de ain yao do bwa mya phi ya la ma bwa mya phi pa bu no ai dai me lu de no mya swa phya ga bwa mya ja so pi lo main ja de eh tiya dhamma na ja ni sin kha kala dong ga bwa mya ba me so pi lo amma ban ni khan de to do le be lu bwa lu loka so la no Case am yam yon ludo bonsura, Lucia Kainziari miaro turo. Marana da di gamadam, bwam yabu, me ni jare, de gare gajero, send ni de jam, bwam ya pijabu. No? Eh, Diana be that di dama, turu jaja, mute the mili di out, bar. Eh, mute the mili, as you wake up, allow mamma ji, they will such on the lap as she did. Yaswavia, the arama would not jala yaro. Oh, Isriya, Bhagavad Dho Dhamma Titana. Yaswabhya yadi atitana roha, alundiya kaunave. Meyabana maranata de bhavay dongo dadi ngam yaswabhya hojare adai. Taitono mure adai ngam maranata di kamatham puamyame sobiro, no? Maranata di kamatham chuchu sasa puamyare. Toying leve, Nahati, Mube, Nahati, Mube, Nahatini, Tihu, Tiyama. Lying leve, every time, Pwamia, need a sign, Tawing leve, Pwamia, Bido, Nidabe, a low look, I in leve, Pwamia, Bido, Nidabe, no? Madame, yes, if we're netching on his Bido, ya, eh, we're netching tea, no? Toying, lying, sighing, Tawing, kneeing, tying, lowing, kying. Swan nine the mia, puam ya bido, nire. Team you the mili, uzino de garama, mia, chimuan ya, macamula. Kong ne. Totally lu loca ma, lodiga, de bido, shopare pia, chamber bay, nine mabu, a chamber bay, nine mabu, so bido, dilo. Send ye send let up, yojin, yoma, po. De garegado, damn you, puam ya bozra, uzino de garama, mia, a chain de gooda gar, lu yella. Malo. Twain lying sins are low meaula. Low yin kaying o. Yarabe, sighing down in leve sins are low yarabe, no? A tea garo, uzino de garamamia. A chain malovu, bison malovu, babe, lorons, so in low chin say leve lure, babe lurado. Low chin say ve lurabe. Uzeno de garamamia, mi muja mabo, consare bogori, conjai de bogori, no? Doyen lying level one it ave, no? Sagab join level one it ave. Sangesi and Gazi in level one it ave, consabiella? Bie babu, no? Consabo so be the guruga, a chain baby or nea dila. Be busy amalu babu. Did I was in no horrible Yaswa be I come at Tanlong and Isra? No? A chain be the Amalo, Bison be the Amalo, Gold Judah Mesolochi, Yare, Twain, Lying, Sighing, Tawing, Neying, Tying, eh? Bwam Yalumayaula? Yara po. Yaswa be I also in do, Hoja Bido Tare, come at Tandy are in a better bit of blooming jarro saying. And Damado, Osara, Patawa, come me be, no? A lay a boss, some boy, ye ain't a wind down map. A lay a boy, gaysa, sound your yin down map. Come a tante yaha, no loan to in lo yare, so be dot, dilo menja be dot, tara, no? The young mori and mute the miliga, who's in no degara mamia, miaso, be a menjare at die. Maranat the di come a tam, bakamatanero. Eh, Nahati Mupite, Nahati Mupite, the Ninity and Yin Dilam, Udwago, Dwaya Mave, so be do. Dilo Amieta, Senza Pido, need it, no? Senza Pido, need it. Any lone
ยาสวาบิยาตะเคนโกรอมยักกะแล้วเวตีโลเตยธรรมหอจาปิ่ดอตู้เยขยี้สินอันใดเสร็จแล้วปิ่ดอถั่วขวาปิ่ดอตั้วเด้เบซีย่อปิ่ดอตั้วรงสโลฉิงตาวุฒิปิเสตวงจ้องยอกตั้วหอดิอะเมียวตะมีเลกะแล้วเวคนนากะเปาะกะระดันอะฉิงสีใดตั้วยินลายินนียินทายินซายินตาวยินเนี่ยติมรณะตัตติกรรมฐานโกจู้ซาปิ่ดอปวามะไล่ตา 3 နှစ်လောက်တောင်ကြာသွားတယ်เนาะမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကသာဝတိပြည်စည်းတော်ကြောင်းမှာတရင်သုံးပြီးတော့နေစဉ်အခါကာလတခုသောနာနဲ့ခင်အခါကာလမှာတဲ့လောကကြီးမှာကျွတ်ထိုက်တဲ့ဝီနေရတတ္တဝါတွေကိုညံတော်နဲ့ဖြန့်ကျက်ပြီးတော့ကြည်တော်မူတယ်တဲ့ဦးဇင်းတော်မြတ်စွာဘုရားကလေသိလား တနေ့တနေ့မှာနှစ်ကြိမ်နှစ်ကြိမ်လောကကြီးကိုကြည်တော်မူတယ်တနေ့ကိုဘယ်နှစ်ကြိမ်နဲ့တော့နှစ်ကြိမ်ကြည်တာနာနဲ့မိုးတောက်တဲ့အခါမှာဆိုလို့ရှိရင်စัจ ညာနေခင်အခါကာလမှာဆိုလို့ရှိရင်မိမိသတင်းသုံးတဲ့ခန္ဓာကုတ္တီမုတ်ဦးကနေစပြီးတော့တဖြည်းဖြည်းချက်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 ပြီးတော့ဟိုးစัจ ကျွတ်ထိုက်တဲ့ဝိနည်းရတ္တဝါတွေဟာဆိုလို့ရှိရင်မြတ်စွာဘုရားညံတော်ထဲမှာရှင်းရှင်းကြီးပေါ်လာတယ်မကျွတ်ထိုက်တဲ့ပုံကိုယ်တွေကတော့မပေါ်ဘူးတဲ့ဒီလိုရှိတယ်ဦးဇင်းတို့ဥပမာအဖြစ်ပြောရမယ်ဆိုလို့ရှိရင်နော်ခုရေဒီယိုလိုင်းတို့ TV လိုင်းတို့ဒါမျိုးဖမ်းတာလို့ပေါ့နော်လိုင်းတဲ့ပြီးတော့သွားပြီဆိုလို့ရင်ဖမ်းသားပြင်ပေါ်မှာပေါ်ပြီးတော့မလာဘူးလားပေါ်လာတာပဲနော် အဲ့တော့လိုင်းမတည့်ဘူးဆိုလို့ရှိရင်တော့ဖန်သားပြင်ပေါ်မှာပေါ်ပြီးတော့မလာဘူးဒီအတိုင်းပဲမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကညံတော်နဲ့ကြီးလိုက်ပြီဆိုလို့ရှိရင်ကျွတ်ထိုက်တဲ့တတ္တဝါတွေကမြတ်စွာဘုရားရဲ့ညံတော်ထဲမှာရှင်းရှင်းကြီးပေါ်ပြီးတော့လာတတ်တယ်မကျွတ်ထိုက်တဲ့ပုံကိုယ်တွေဆိုလို့ရှိရင်တော့မြတ်စွာဘုရားနဲ့တကြောင်းနဲ့နေတောင်မှပေါ်ပြီးတော့မလာဘူးနော် ကျွတ်ထိုက်တဲ့တတ္တဝါတွေဆိုလို့ရှိရင်မြတ်စွာဘုရားနဲ့ယူသနာတရားဝေးရင်ဝေးပြီးတော့နေပါသေးယူသနာတထောင်ဝေးရင်ဝေးပြီးတော့နေပါသေးညံတော်ထဲမှာရှင်းရှင်းလင်းလင်းကြီးပေါ်လာတယ်တိလို့ရှိတာတနေ့တနေ့မှာမြတ်စွာဘုရားကလောကကြီးကိုဘယ်နှခါကြည်တာလဲတော့နှခါကြည်တာဒီမှာလည်းပဲမြတ်စွာဘုရားကကြည်လိုက်တော့အဲ့ဒီအမျိုးသမီးလေးညံထဲမှာလာပြီးတော့ပေါ်တယ်တီဗီဖန်သားပြင်မှာပေါ်လာသလိုရှင်းရှင်း
င်းပြီးတော့ကြည်တော့ဟောဒီအမျိုးသမီးလေး၃နှစ်လုံးလုံးမိမိမိန်ကြားတဲ့အတိုင်းမရဏတတိကံမထံကြိုးကြိုးစားစားပွားများပြီးတော့နေတာလည်းပဲမြင်တော်မူတယ်ဉာဏ်ဤသိပ်ပြီးတော့ရင့်ကျက်ပြီးတော့လာတယ်ကြွတ်ထိုက်တဲ့အနေထားရောက်ပြီးတော့လာတယ်ဆိုတာလည်းပဲမြင်တော်မူတော့တဲ့ပါဝုထိမျိုးကနေပြီးတော့အာလဝီပြည်စီကိုဒုတိယအကျဉ်ခရီးဒေတာစာရီကြွားချီတော်မူတယ်ပါဝုထိမျိုးနဲ့အာလဝီပြည်ဆိုတာဦးဇင်းတို့တက္ကရမများယူဇနာပေါင်း30กว่าဝေးတယ်ယူဇနာပေါင်းဘယ်လောက်တယ်တော့အေးတယူဇနာတယူဇနာဆိုလို့ရှိရင်ခုခေတ်အနေနဲ့ဆိုပြီးတော့တွက်ကြတာက10မိုင်လောက်ရှိတယ်အဲ့လိုဆိုရင်83ဘလောက်တုံး24ဆိုတော့မိုင်ပေါင်း240လောက်အထိဝေးกว่าတာပေါ့နော်အဲ့ဒီခရီးကိုမြတ်စွာဘုရားသခင်ကိုတော်မြတ်တဲ့ဟောဒီအမျိုးသမီးလေးကိုအကြောင်းပြုပြီးတော့ကြွချီတော်မူတယ်ဦးဇင်းတော်မြတ်စွာဘုရားကကြွထိုက်တဲ့ဝိနည်းတတ်တော်အရင်းမြန်တွေ့မယ်ဆိုရင်ဘလောက်ဝေးကြွတော်မူတာပဲနော်ဒါကြောင့်မို့စပေမှာဂါထာတစ်ပုဒ်ရှိတယ်ဘောတနေယံဇနံဒိဋ္ဌဝါတတသဟတေပိယောဇနိခနေနာဥပါကန္တဝါနာဘောဓိတိတ္တမဟာမုနိမြတ်စွာဘုရားသခင်ကိုရောင်မြတ်ကြီးဟာဆိုလို့ရှိရင်ကြွထိုက်တဲ့ဝိနည်းတ attva တွေကိုမြင်မယ်ဆိုလို့ရှိရင်
Yuzana. တသိန်းလောက်ဝေးကွာခြင်းဝေးကွာနေပါစေတဲ့မြတ်စွာဘုရားကကြွရောက်ပြီးတော့အဲ့ဒီတတ္တဝါကိုချေချွတ်တော်မူပါတယ်တဲ့ပင်မန္တာဒီပါဒီကိုထည့်ပြီးတော့တွက်ပြီးတော့မနေပါဘူးအင်္ဂုလီမာလာကြီးအကျွတ်တရားရတော်မယ်ဆိုလို့ရှိရင်လည်းဘုမ္မာဓာကံပြီးတော့နေတဲ့အင်္ဂုလီမာလာကိုသွားတော်တဲ့အထိသွားတရားဟောချေချွတ်ရဟုတ်တယ်မလား မဟာကပိနာတို့ဘာလို့ဆိုလို့ရှိရင်အမှန်9000ချမ်းရံတဲ့တောထွက်ပြီးတော့လာတယ်လမ်းကနေပြီးတခဲတော့ဘူးပုတ်တကညောင်မင်းကနေပြီးတော့ကျိုးပြီးတော့တရားဓမ္မတွေဟောကြားရတယ်ကျွတ်တိုက်တဲ့ဝိနည်းကတတ္တဝါသာတွေ့လို့ကတော့ဥစဉ်တော်မြတ်စွာဘုရားကယူသနာ3000ဝေးချင်းဝေးပြီးတော့နေပါစေကြွားရောက်ပြီးတော့တရားဓမ္မဟောကြားတော်မူလေရှိတယ်ပင်မန်းလိုက်တာဆိုပြီးတော့မြတ်စွာဘုရားကသဘောထားရလားမထားဘူးကျွတ်တိုက်တဲ့
khi đủ đi à chứ biến cho bị đó là để yến tăng à ba ngã giả lão chăn bị chăn yến bị đó cho yến bị đó là a lâu bị yến bị đó là để a lâu bị yến đó a lâu bị đó miêu đồ miêu đó đắc ca đắc ma đi cả miết so bị anh này đó quát lăng ngã rồi xin đi miết đi cho yến là bị so đó giờ khen nó ngã lâu về song phong bị biến song phong bị biến bị đó để át mà na cha cha bố so bị đó sinh ra cha si sinh nhà ở đó giờ con nào giờ cái này miêu tụi mi lê cả lên về agado kira mashyam pida tami asariyo puna sanda mukho korma tama tambo do ô ngã ye phá kinh đã phơi lên về phía đệ, đã khen đã phơi lên về phía đệ, sĩ gia đã mát đã phơi lên về phía đệ. Lá bì ôn này đủ rồi mua để miếng na xí rồi mua để gõ rồi mà miếng xóa phía đã khen gõ rồi miếng gì, nấu để khá biếng bì rồi cho là để số ba là. Ngã số lô xin luôn cái này đông này đông ạ. Miếng xóa phía giờ luôn để ăn đủ mới xí để chết tươi này bì rồi nó mua để miếng xóa phía gu phu miếng quen ya cái này. Anh luôn để ăn chôm miếng có miếng để ăn tham ăn đi u lê về na cha quen ya cái này. Ê, giờ cô lê về biếng bì rồi chôm này biếng bì miếng xóa phía gu phu miếng chén lại đa để ăn tham ăn na cha chén lại đa số bì rồi đi lu ông mì mì. Phía trên nó u trên nó để cả làm miếng đủ phê ya cái này cả đủ gu. Mà tỏa ra tâm ý gì đó à phê gà tùm nhá ổ ra lạc khăn thả ra giấc gắn xin bó mà tên thả ra à ra tất thoa lâu mà bí nành nếp bụi phía bí đó nì đấy ấy rồi tâm ý nì nè sổ lô xin chi đi gô giá phao giáo bí đá khai rồi giấc gắn dùng ngô lại lại bí đó bố bê bà ông là bí đó bố bê bà ông sổ bí đó thì lô mê thì lô bió bí đó tỏa ai đó đi miêu đi mi lê cả sen ra đấy, phải à phu bì đó đi à tham gia lên về na chân lại đó, à phê gia lên về đi lô khai bì đó tha bì âm đi, ngã bê lô lô ya ba mà lấy số bì đó sen ra, à phê gia du khai na mà lô phu số lô chân ngã gu yai chân yai lê mền nè chân nè lê mền đấy, ai đó à phê khai na gu à xin lô bì đó mà về miêu số à phía gì đó bì đó đi à tham gia na chả rồi mẹ so bi đó đi lo ao mi bi đó nó à phê khai nè đại gia phao giao bi đó nề để chi đi vào để nghe bi đó nề để để phải mang cái này vào uzeno để cả làm mẹ à lâu im yếu tụm yếu ta đi cả nhớ so bi anh này đâu có đang ở rồi xin tụm yếu đi có sốn bên bi đó sốn sắc cả bi đó nề chả nhớ so bi anh này đâu có đang ở rồi xin tụm yếu đi sốn phong bê bi đó đã cả rằng mà đi cả miết soa bây giờ sống phong bì bì ra nè đã bây giờ nè anh nu mở ra nè đây họ cha ya ông so bì đó sáng sáng bì đó miết soa bây giờ họ cha này anh nu mở ra nè đây na cha ya ông so bì đó sáng sáng bì đó nề cha
ญาติสวามีญาติเก่งโกรามญาติก็สิ้นซาเด้อฮอดิอมโยตมีลีโกอจองปิบิรอดีละเวกว่าละเด้อชูสนาบ้องบลาดองเวดาเด้อ30ละดองเวดาไม่บ้องบลาดเด้อเนี่ยลีเซละดองเวกว่าเด้อขี้งาพยาก็จั่วลาเกดาเดละเวกว่าเด้อขี้โกจั่วปิรอลาดาดีอมโยตมีลีโกอจองปิบิรอจั่วลาเกดา ยักษ์ครูรออะไรอมโยตมีเลยก็มาอาชาเทพูไอ้รอดีเตียนาปยิตาเดมาตูมะมะลาเทพูဆိုလို့ရှိရင်ငါဖရာတရားမဟောဘူးဆိုပြီးတော့ဒီလိုမြတ်စွာဘုရားကတရားမဟောဘဲနဲ့အတာငြိမ့်ပြီးတော့နေလိုက်တရားနာပြိတာတွေကလည်းပဲမြတ်စွာဘုရားဟောကြမယ်တရားဘာများဟောကြမလဲဆိုပြီးတော့နားစွန့်ပြီးတော့နေကြ ญาติสวาพยาก็บ้ามาเปียวเว้นเนี่ยหนีတော့เตียนาปิตัตติก็เลยไปอกုံลงเนาะငြိမ်သက်ပြီးတော့နေကြတယ်ဘယ်သူမှမြတ်စွာဘုရားတရားဓမ္မဟောကြားတော်မူပါဖရာဆိုပြီးတော့မလျှောက်ရဲကြဘူးအဲ့ဒီအချိန်မှတကယ်လို့အကြလာတယ်ဆိုရင်တော့မှကြားရမတတ်ပေါ့ဒီလိုစိတ်ငြိမ်ပြီးတော့နေကြညာစွာဘုရားရှိတဲ့စီမာသာလက်အုပ်ချီးပြီးတော့เนาะစောင့်ဆိုင်းပြီးတော့နေကြ ยะก้อนน่ะก็อมโยตมีลีก็เลยไปตู้เยกฤษะปี้တော့အဲ့ဒီရက်ဖောက်တွေကိုတောင်းထဲမှာထည့်ပြီးတော့အဖေရှိတဲ့ရက်ကန်းယုံစီသွားမယ်ဆိုပြီးတော့သွားလမ်းမှာဒီလိုစွန့်ကြွေးပွဲတွေ့တော့ခါကြတော့မန္တဘေးကနေအသာခတ်ဝေးဝေးကနေလှမ်းမျောပြီးတော့ကြည့် အဲ့ဒီချိန်မှာလည်းပဲမြတ်စွာဘုရားသခင်ကိုရောမြတ်ကလည်းပဲဒီမျိုးသမီးလေးလာတာမြင်တဲ့ခါကျတော့တည်င်းသုံးတော်မူရာကနေပြီးတော့နော်လဲပင်တော်ကိုစန့်တန်းပြီးတော့အမျိုးသမီးလေးကိုလှမ်းပြီးတော့ကြည်တယ်ကြည်တော့အမျိုးသမီးလေးကဟဲငါ့ကိုမြတ်စွာဘုရားကကြည်ပြီးတော့နေပါလားကဲပါလေမြတ်စွာဘုရားကိုငါသွားပြီးတော့ကတော့လိုက်ပါဦးမယ်လေဆိုပြီးတော့ဝင်ပြီးတော့မြတ်စွာဘုရားကိုကတော့တယ်တဲ့ ရောင်ကြီးတော့6တွယ်ရောင်ကြီးတော့6တွယ်ကွန်မြူပြီးတော့နေတဲ့ကြားထဲမှာဝင်းပြီးတော့ကြတော့ညက်စွာဘုရားကသူ့လာရာကိုစူးစူးဆိုက်ဆိုက်ကြည့်ပြီးတော့နေတော့ငါလာရာမြတ်စွာဘုရားကမြတ်စွာဘုရားကငါ့ကိုသူ့စီလာစေခြင်းပုံရတယ်ဆိုပြီးတော့လာပြီးတော့ကြတော့တဲ့သဘောပဲဦးဇင်းတို့လောကမှာလည်းပဲစဉ်းစားပြီးတော့ကြည့်မယ်ဆိုလို့ရှိရင်ကိုယ်စူးစူးဆိုက်ဆိုက်ကြည့်တယ်ဆိုရင်ဟောနှုတ်မဆက်ရဘူး
ဒီမျိုးသမီးလေးကတော့တယ်ဆိုရင်မြတ်စွာဘုရားကယခေါနာကဘာတရားမှမဟောပဲနဲ့နေတဲ့အနေထားကနေပြီးတော့နှုတ်တော်ကနေပြီးတော့ထုတ်ဖို့ပြီးတော့ ဒီမျိုးသမီးလေးကိုမေးတယ်တဲ့ကုမာရီကေကုတော်အာကေသတိ အမျိုးသမီးလေးကပြန်ပြီးတော့လျှောက်ထားတယ်နာဇာနာမိပန်းနေတပည့်တော်မသိပါဖရာအမျိုးသမီးလေးဘယ်ကလာခဲ့တာလဲဆိုပြီးတော့ဒီလိုမေးတော့အမျိုးသမီးလေးကဘယ်လိုဖြေလိုက်တာလဲတော့မသိပါဖရာဆိုပြီးတော့ဒီလိုဖြေကြားလိုက်ဖြေကြားလိုက်တော့မြတ်စွာဘုရားကဒုတိယတဆင့်ဆက်ပြီးတော့မေးတယ်ကဟံကိစ္စတိတဲ့ဘယ်ကလာခဲ့တာတုံးဆိုပြီးတော့မသိတော့ခုဘယ်သွားမှာတုံးဆိုပြီးတော့ဒီလိုလည်းပဲမေး ဒီမှာလည်းပဲအမျိုးသမီးလေးကနာဇာနာမိပန်းနေတယ်တပည့်တော်မသိပါဘူးဖေယျာရှောက်ပြန်ရောမြတ်စွာဘုရားကတတ္တိယမေကွန်ဆက်ပြီးတော့မေးတယ်နာဇာနာတိမသိဘူးလားအဲ့တော့အမျိုးသမီးလေးကရှောက်ပြန်ရောဇာနာမိပန်းနေသိပါတယ်ဖေယျာတခါနံပါတ်၄မေကွန်မေးပြန်ရောဇာနာတိသိသလားလို့မေးပြန်တော့ နာဇာနာမိပန်းနေတပည့်တော်မသိပါဘူးဖရာတဲ့မြတ်စွာဘုရားမေးလိုက်တာမေးခွန်းဘယ်နှစ်ဆင့်နော်၄ဆင့်
Biar biro sen biro jila me solusi. Mio tu mili bega lagi rale. Mati wa paya. Betu amale. Mati wa paya. Mati bula. Ti wa re paya. Ti re lasro. Mati wa paya so dilup cetua. No. Eri lolebe miaswa paya gambe. Mio tu mili ga pija yo. Mio tu mili ga pio. Tayana piyita li uzeno dagara mamiya suzu nyanya o jaja pietwa. Ambo badata re chicha zane tikong mali. Tauti tautene miyaswa piyasi labir kero biyo chenari shau biro biyo biro nire miyaswa piyaku miyam pa miyam ongmi nidale matibu. Miyaswa piyam mira u kong kong pira moho pure no luriga. ที่มีดมีดก็แค่ยึดเป็นเปล่าจ้ะแต่แกสโลชิมีสวาบียาก็มีดมีดเลยเบิกอะไรก็ได้เลยดิลูมีเมื่อส่วนที่วิโรเองอะไรก็บาร์เดพยาสูบิโรดิลูเช่าอย่างมาเบิดว่ามาเลยสูบิโรดิลูมีเมื่อส่วนมีเดสโลชิงเลยเบิดวิโรพากันสิเดียกันยงอุตวามลูบาพยาสูบิโรดิลูเช่าอย่างมา คู่รอมยาสวาพยาเมรากูดีกองมาเลกาโนบาเมียนทีนูลุเลมติบูเต้าดีเต้าเดพิจินโรชาวบิโรพิบิโรนีราเวสวิโรโนไปยิ่งแต่เลวสีเลวสีเนอุจินโรเดการามามยาสุญญ์สุญญ์พิจตัวเรไอ้เลวสุญญ์สุญญ์พิบิโรตัวรอมยาสวาพยาก้า ปริตาโกอัตตันเตอังเมจารอมุปิโรอะดิอะมโยตมิลีโกสัตปิโรมีเดอะมโยตมิลีเดเบกะลาเกดาเลสุปิโรงาพยากะมีโรบ้าจอมมุมะติบาพยาสุปิโรผิดจายาดาเลสุปิโรดิโลเมเมียนอมู เมียนอมูรอมยุดมีเลกันนี่พี่รอบยันพี่รอเลี้ยวทาร์เรียมยาสวาพยาเรียมยาสวาพยาหาสโลจิมพี่อาร์พี่รอมาเจ้าพ่อต้องกังโมจวบพี่รอลาวิโซเกรกันนี่พี่รอเอิงานนี่ลาเกเรสุรามยาสวาพยาตีบิดาบาพยาเรียจะคู่หากะเบิกลาเกราเลสุบิดอมีราอะไรกูจีวบิดอมีราโมหบาบุพยาเรีย เปบวากะลาเกดาเลสุบิโรเมจิมยาดาผิดบาเรพะยาถ้าจอมบ่พะยาบิโรหาสโลชิงแล้วเวเปบวากะนี่บิโรกวยลงบิโรดีบวายောက်ลายาเดสุราตะบิโรมะตีหน่ายมาบุพะยาเดถ้าจอมบ่พะยาบิโรมะตีบาพะยาสุบิโรผิดจายาจิมมาสุเลี่ยวทาเอ้อเมียสวาพะยาทะคินโกรอมยะกะ ตาดูตาดูกูมารีเกเมียเป้าสีดาเป็นยาววัดเดียวเวทีสีโตตรุตมิลีตาดูตาดูมันไล่ตามมันไล่ตาเนี่ยงามีเรมีกงโอเวอาบอที่อังพีสูนในมาบีเรสบิดอมยาสวาพยากะตาดูขอเรเดปัลลูดาเรรงเอ้โอเซโนเดการามามยาเลเวเซนซาบิดอจีโป โดดเดือดคุณลูกพี่บีโร่หนีบีเนาะลูกพี่บีโร่หนีเรื่องส่วนโดดเดือดเว่เบบัวก็ลาเกดาเลสละตีนัยยาเหรอมาตีนัยมูเนาะไอ้เราอุเซโนเดือดเว่แล้วกูโก้เซนซาร์เร่ทุกเบบัวก็มีนลาเกดาบาลเลยเนาะพี่อันบีโร่เซนซาจีเซนซาลูกโก้ไม่ยาวเนาะอุเซโนเดการามารีเลเว่เซนซาลูกยาบามละไม่ยาว บาบุลุไม่ยาราดงส่วนเพราะว่าปฏิสันนะโมหะเพราะว่ากูพงลันดัดเดโมหะกับพงทาระมติในองพงทาระเนาะไอ้ลูกพงลันทาระโมหะกับพงลันทาระมติในยาวุพี่นี่เลยเบบัวกับลาเกราสุบิดอตีในเนี่ยปกุเนเนปาบาเบสีเดลูเอนซาสุเรปกุรีเนาะ ไอ้ลูเอนซาสุดเลยปกุรีเลยเว้ตุรุตีละอุเซโนเดการามามยาเดบัวหน้าบัวดาเวตีมาดีเลยปูบิดอตีไหนละมาตีไหนมูอุเซโนเดการามามยาเซนซาจีเอเชียนบัวรงงานเดบิดอลูเอนซาวาสุดเลยเปียวเลยปกุรีตุรุฮะเอเชียนบัวรงงานเชียวตีเอกวนลงลาเกจาร์เลยปกุรีมีฮาร์เลยปุ่มฮันอาพิงอารอเนาะแกสีเดียร์
ญาติสวาพยาก็ดีตรุตะมีเล่กูเมเรเมียวตะมีเล่เบ้ก็ลาแก่ดาแลตะบี้တော့ไม่ติบาพะยาถ้าบาวุโลหมดดีโลพะยาดาတော့สุโลชิญเสพ่าวตองโกยั่วပြီးတော့ลาတယ်ဆိုกระเเรกก็หนีပြီးတော့ไอ้ง่าลาแก่တယ်ဆိုတာญาติสวาพยาตีบี้ดาบาพะยาတဲ့တကယ်တကယ်ก็တော့ญาติสวาพยาเมิดาหาဆိုရင်เบ้บัวก็หนีပြီးတော့ สุติပြီးတော့ဒီဘွားကိုရောက်ရှိပြီးတော့လာတာလဲဆိုပြီးတော့မေးခြင်းမြတ်တာဖြစ်ပါတယ်ဖရာတဲ့ဒါကြောင့်မို့ဖရာတပည့်တော်ကိုယ်တိုင်ကလည်းပဲဘေဘွားကနေပြီးတော့မြန်ဒီဘွားရောက်လာတယ်ဆိုပြီးတော့မသိပါဘူးတဲ့ဒါကြောင့်မို့ဖရာတပည့်တော်မသိပါဖရာဆိုပြီးတော့ရှောက်ထားရခြင်းမှာဆိုပြီးတော့လျှောက်ထားအဲ့ဒီတော့မြတ်စွာဘုရားကတာဒုခေါ်တယ်နားလည်အောင်ပြောရမယ်ဆိုရင်ဥစဉ်တို့တရားဓမ္မများအမှတ်ပြ
ตัวมันเนี่ยมันยาบ้ามาละอะไรมีอยู่เปล่าละอาบอมันมีบุษละฮัลโหลมีเรมีก้อนเสียงเยสูรุยันที่เบโกมีออกมาพินให้มูดูเปล่ามาปอนอิงอะไรกันบาร์เรสวยมันออกมาหน้าเบโตตัวเล็บมันก็รอยามาปอบูนอไอ้เราเมียสวาบียากาตารุขอบีโดดูดีฮะเสบีโดไม่เมียเนี่ยถ้าสูรุเสียง เปตัวมาเลยสบิดอมีดอบ้าจังมุมมัดดีบ้าพยาสบิดอเช่าทายอะไรเลยเสร็จแล้วบิดอมีดอเดบิดอพยาเดตีบัวก็กวนลงตัวบิดสุลุเชียนเปบัวยาวยามเมสุราเลยเป็นมัดดีบ้าบูเนาะมีอาสวาบียาตะเก่งกูร้องมีอาสุลุเชียนพยาบิดอเอเพื่อชีเร่เจ้ากันยงจีตัวเมสุราดีบิดอ ตีบีดาบาร์เดตีมาบาร์ที่จะพาวตองก็ช่วยบีดอลาบิโซเกรกาตีมาบาร์เด็กๆเด็กๆก็รอมีสวาบียากาเบตัวมาเลสบีดอที่ลุ่มมีเดสระที่บัวก็เกลื่อนลงบีบิโซยิ่งเบตัวมาเลสบีดอที่ลุ่มมีจิมยาลาพิบาร์เดพี่อาร์บีดอฮาสโลเชนเลเบที่บัวก็เกลื่อนลงตัวเมสโลยิ่งเบตัวลุ่มตัวยามามันตีบาบูพี่อาร์เดตาจังมู แต่บีโร่ไม่ตีบาพยาสบีโร่พิจารณาสบีโร่เลี้ยบทารีเนาะโอ้เจนอดการมาเรื่อยเลยเนาะกูกูเลยไปดีดีอะไรมาเทบีโร่เซนซาบีโร่จีบอกูก็เบี้ยงในบีโร่ทายบีโร่จีมันนี่เนาะพอลงมือจีจาร์ไปปกติส่วนเบี้ยงในบีโร่ทายบีโร่ไปจีจาร์เนาะ ไอ้เราที่มาเมียสวาบียาเนี่ยมีอุดมีลีมีตัวลูกก็โกโก้เลยเว้ยไอ้ที่นี่ยากันเนี่ยเส้นสายจีดูแต่ดูเลยเว้ยเปิดตัวจ้ามาเลยที่ไหนล่ะมาที่ไหนมูเนาะมาที่ไหนมูเปิดตัวลูกตัวยาเมสระอุจิโนตการมาเมียประตูมาตีดีจ้าจ้ามาที่ไหนมูปงต้องจะติดสีเลยปงต้องจะติดสีเลยเท่า ดูเรื่องการสันนิเลเวียบีโรนีราเลเวมโหบูเบญีนียาบีโรนีราเลเวมโหบูสโรดูเรื่องตัวเสียก็รอโอ้บีมาบีก็รอวีดีเลยเนาะอุจิโนตการมามีดูเรื่องตัวเสียสโลยิงกามาเสด็จบุ๋มเมชิมาเป็ดทีเทมาเป็ดชิมาเป็ดเนาะตอนเดบันตการกันนักบุกุรุสโลชิโนตุรุตัวยามเป็ปวามมันซาบีโรตีเมสุยตีไหน ตอนเดบันบอกกูส่วนเป็นปงเปรอมาไม่เอาตัวปงต้องจะติดสีเลยเท่ากันตุลุตัวเสียปงสโลเชนอ๋อเนาะเป็นลีปงเยหูอาติเนตาปงเยงาปงฉันทาตุลุตัวเสียปงสโลเชนอ๋อเนเซเนชาวปงเราเพื่อชิมาเนาะแต่กระด้างสโลเชนแล้วไปอดีโลเวเนเซชาวปงไม่ชิมา อนาคตสโลจินปูบิดอเนตัวบีอนาคตมีโนบานาตัวดาวดีดูอุปสรรคสระดาอนาคตปกุฏิสโลจินตัวดาวดางาปงทับพุงมุ่งเมตตาอุจิโนปุถุสินีจารคายรอที่บัวก็เกลื่อนลงตัวบิดอเนตัวลุตัวยามเมสระที่ดีจ้าจ้ากูหลังจังกูตีใจละมาตีจ้าบูที่ลุพิบิดอเนตเนาะแต่ยามอดีมาเลเวดูดูเวมีอุดมีลีกา ที่พี่รอที่บัวก็เกลื่อนลงตัวพี่ส่วนเพื่อตัวยามเมื่อสุรามติบาบุพยาเดี๋ยวจะมาดูพี่รอมติบาพยาสบิดอเลี้ยวท้ายอาจินพิบาร์เดพยาสบิดอเปียนบิดอเลี้ยวท้าไอ้ลูกเลี้ยวท้ารอมีสวาพยาก็ดูดีอาจินตารุขอเร่
Tadu tadu kumari gemeya pausida pinyo jiwa teya witisido. Terutami li tadu tadu manaita. Ngamire megongo abo caca piang pisu nai mabire. Sobiromnya suapiaga dudia cing tadu kore amabji birepo. Daka. Nyaswabhyaga sabhiro mevyayo. Dasoloshi ne tatiya mekong. Mati vula sabhiro tilo mero. Bhaphilo tire sabhiro phiyara le. No? Bhaphilo tibare phiyara sabhiro phiyara le. Sabhiro tilo mele yauto. Mero. Nyaswabhyaga tabhiro ha soloshi. Tenene de chengcheng tiro tiya me sora. Pertama megonga bega lagera le sobido dilo mera. Dudia megonga bega ama le sobido dilo mera. Matiba peya sobido dilo pire. Tapi dadia megonga jero matibu la sobido dilo mero. Pabulo moti bare peya do dilo shawararo soloshi. Dwiro bega lagera le bega to bega ama le mati be mere. Tenene de chengjeng tiro tiya me sra dilo ti biro ni bare peya re de jamu peya biro ti bare peya so biro dilo shauta ba no. Uzino de karama ri le be tenene de chengjeng aro mati ya ula tiya ma be tali senza biro ni bulu ate. Ara ne miya so abiya gale de tiya cheng taru ko. Taka sabiro mire dapin di dala sobiro tilo mebiano, miaswa peyaga mebiano, miut miliga blu bianpiro. Ma diva peya sobiro pibiano. Chaya le bogori jaro le hodo hodem, miasi le dia, ku di de pio, ku ma di bu piosro, no? Dapin da jamu. Di dala sobiro miro, ma diva peya sobiro, pablu piara ro, musro. Layout tare, payari bido, payare, go go go, dia mesra, dido, diva. Todo leve, menet diamala, nile diamala, nyani diamala, dini diamala, nepan diamala, dila diamala, naula diamala, so madibia mabu payare, da jambo payari bido, madiba paya, so bido, layout tare, ma, so bido, dilo, layout tare, no? Nyaswa abhyaga dima sadouta ajain tadu kore. No? Uzino dadu lebe gobuane shindwe bido ji bido senda lai meso go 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 lebe diyame luro di ono be chain diyame sara diyala. Madivu be la diyame sa diyala. Be ne diyame sa didi jaja diyala. Madivu bhirin siyari palau jive bhirin ho ho. Madinai mu, no? Ne minya piyao sura dain takatiyan tintao matenyavu, no? Manne donga dwe bido nire bogori, dacho bogori nyane cha mashirao. Nyane ka aduru kone saka hapyore bogori, ha naune manne cha mashirao. Damyuri, majong yadavu la. Ha, takatiyan yong dong majong yavu. จ้าละยาเลยสอฮ่าโฮเกล่ามันเนี่ยดงมังงานเนี่ยสกับโยดีเลยยันนี่ดงมังงานเนี่ยสกับโยดีเลยสบิดอดีโลอ้าวบิดอดีอยู่อะไรอันนี้ทำอยู่ที่ยาวเด็กโกโก้เป้เชิงตียาเมื่อสระประตูมาตีดีจ้าจ้ามาตีบูแต่จำบูที่มีดมีเลกาตบิดอมาตีว่าเพียสบิดอดีโลเลยยาวทาราเนี่ยสวาบียาลีเชิงยาวตาดูคอเร่กองชีเปเร่มาปีเปเร่ ยาสวาบียาเมเรเมกงเนี่ยมีโอดมีเลพิโซเรอพีเปลี่ยนบิดอตันบิดอจิไลฮามะสอยมีโอดมีเลเบกาลาเกราเลมาตีวาพะยาเบดวามาเลมาตีวาพะยามาตีวูลาตีวาเรพะยาตีดะลามาตีวาพะยาสบิดอดิโลพีจาราเนาะ ไอ้หลุพิโซနိုင်เนี่ยဆိုတာကဥဇင်းတို့တက္ကရမမြအလေးအကျင့်ရှိလို့လေးကျင့်ထားလို့ဖြစ်နိုင်တာเนาะစာမေးဝဲလည်းပဲဥဇင်းတို့တက္ကရမမြလေးကျင့်ထားရင်ကောင်းကောင်းမဖြစ်ဆိုနိုင်ဘူးလားလေးကျင့်ပြီးတော့မထားဘူးဆိုဖြစ်ဆိုနိုင်မှာမလားမဖြစ်ဆိုနိုင်ဘူးဒီအမျိုးသမီးလေးမြတ်စွာဘုရားမေးတဲ့မေးခွန်း
อาโบจะอ๋อเมียสวาพระเยอลูจะอ๋อภีไหนบ่สระปะนะเนตองเลจิญทายาล่ะเด้อ3เนตองเลจิญทายาล่ะไอ้หลูเลจิญหลูตาผิดซูไหนน่ะทีนี้เลจิญพี่รอมาทาได้ปกโกนี่ค่ะตูเมียอภิมันจี้ล่ะตองมาเนาะตอกติตอกเตด้วยกะยาเปาะพี่รอนี่เลยสุบิรอดิโลเทนพี่รอนี่จาติเด้เนาะไอ้หลูผิดตาเลจิญทาได้ปกโกเนี่ยเลจิญมาทาได้ปกโกเนี่ยไม่กวาดหูล่ะ กว่าราปอทีนี้มาอุเซนโนชาผะปิ๊ดแล้วกะมามติเตยา5บาสร้าแล้วเปียวจินบาติเดสีวีตัมปยาติกาโลสาติอานิเคปะนังกติปินสีติสีวาโลกะตะเมอานิเมตตานะนายรีมติเตยา5บามติเตยาเป็นบาเลยเนาะ 5ပါအဲ့ဒီမတိတရား5ပါဆိုတာကနံပါတ်1တဲ့ဇီဝိတာကိုကိုကိုဘယ်လောက်အသက်ရှည်ရမယ်ဆိုတာဘယ်သူမှတိတိကျကျမသိနိုင်ဘူးသိနိုင်မှာမလားပေရင်ဆရာတွေကမိမိတို့ရဲ့ဇာတာထဲမှာအသက်120ဆိုပြီးတော့ရေးထားတယ်ဘယ်သူများအသက်120ပြည့်အောင်များနေရတော့ဦးဇင်းတို့တရားဓမ္မများစဉ်းစားကြည့်ပေါ့နော် နေပြီးတော့ကောင်းစီနေမြေထဲမှာဆိုလို့ရှိရင်စဉ်းစားပြီးတော့ကြည်အသက်120နေရတဲ့ပုဂ္ဂိုလ်ရှိမြန်းရှိသလားမရှိဘူးเนาะရှိလည်းပဲတယောက်နှစ်ယောက်တလောက်ပဲရှိမှာပဲအသက်120ဆိုလို့ရှိရင်ကိုသွားပြီးတော့ကြည်ရမတက်ပဲတလောက်ရှာရှာပါပါเนาะဒါကြောင့်မို့ကိုယ့်အသက်ဇီဝိတာဘယ်လောက်ကြာကြာနေရမယ်ဆိုတာဘယ်သူမှတည်တည်ကြာကြာမသိနိုင်ဘူးတဲ့เนาะ နာတော့ဗျာတိဘယ်ယောဂာနဲ့တေရမယ်ဆိုတာမသိနိုင်ဘူးเนาะအဲ့တော့မိမိတို့တချို့ပုံကိုယ်တွေကိုယောဂာကြီးတွေဆွဲပြီးတော့နေကြတာနာတာရှိယောဂာတွေဆွဲနေကြတာဒီယောဂာနဲ့တေရမယ်ထမရဲဆိုပြီးတော့အောင်းမေ့ပြီးတော့နေတယ်ဟောတကယ်သွားတဲ့ခါကျတော့ဒီယောဂာနဲ့မဟုတ်ဘဲနဲ့တိပင်းယောဂာနဲ့သွားတာမရှိဘူးလား ရှိတယ်เนาะအဲ့တော့သွေးတို့ရိုးစီချိုးတို့ဘာဘာညာညာဆိုပြီးတော့ယောဂါဖြစ်ပြီးတော့နေတယ်ဒါနဲ့တရားမဲ့ထမရဲ့အောင်းမိနေဘယ်ဟုတ်လိမ့်နုံတိပြီးယောဂါတခုကကြားတတ်မှာဝင်ပြီးတော့ဟောမထင်မှတ်ဖက်နဲ့ဖြတ်ပြီးတော့သွားတာဒါမျိုးတွေရှိတယ်เนาะဒါကြောင့်မို့ဘယ်ယောဂါနဲ့ကွယ်လွန်ရမယ်ဆိုတာလည်းပဲဦးဇင်းတို့တတွေ့မသိနိုင်ဘူးယခေါဏကပြောခဲ့တဲ့ဦးဇင်းတို့ရဲ့ကျေးဇူးရှ
င်ပြီးတော့သာသနာပြုတ်ပြီးတော့သွားအသက်29နှစ်အသက်29နှစ်အရွယ်ကနေပြီးတော့ကျောင်းထိုင်တာဦးဇင်းတို့ရဲ့ဇာဦးဇင်းတို့ရွာဇာတီလည်းပဲမဟုတ်ဘူးဟိုးရွှေဘူနယ်ဘက်ကရင်းမာရွာဆိုပြီးတော့เนาะရင်းမာချောင်းစုံဆိုတဲ့အဲ့ဒီရွာဇာတီဦးဇင်းတို့ရွာကိုကျောင်းထိုင်သာသနာပြုတ်တာဘလောက်တောင်ကြတော့55နှစ်ဆရာတော်မှာဆိုလို့ရှိရင်စီဂျိုယောဂာတက်ခံရှိတယ်စီဂျိုယောဂာနဲ့သွားရမလားဟုတ်အောင်မေနဘယ်ဟုတ်တော့ခုကြတော့เนาะဦးဇင်းတို့ဆရာတော်ဘာယောဂာနဲ့ပြန်တော်မူမှန်းကိုမပြောတတ်တော့ပါဘူးစိတ်ယုံတက်တာကတော့ဦးဇင်းတို့ပေါင်ယိုးကျိုးလို့ဆိုပြီးတော့လဲရာကပေါင်ယိုးကျိုးလို့ဆိုပြီးတော့တင်မာဇဘူးတိရိစေယုံမှာတက်တာเนาะတညပဲကြားတယ်ပြန်တော်မူတယ်เนาะသွားတော့ငါပျော်ပျော်ရွှင်ရွှင်ဆိုတော့ဦးဇင်းတို့ကလည်းပဲပျော်ပျော်ရွှင်ရွှင်ပဲပြန်လာလိမ့်မယ်ဆိုပြီးတော့တင်ပြီးတော့နေတာပေါ့เนาะအဲ့တော့ဘယ်ယောဂာနဲ့ကွယ်လွန်ရမယ်ဆိုတာကိုကိုကိုတည်တည်ချာချာပြောနိုင်ရလားမပြောနိုင်ဘူးဘယ်သူမှမပြောနိုင်ဘူးเนาะဒါကြောင့်မို့ဇိဝိတံဗျာတိကာလောစာမနေ့မှာတေးရမလားညနေမှာတေးရမလားเนาะညမှာတေးရမလားဒီနေ့တေးရမလားနောက်နေ့မှာတေးရမလားဒါလည်းပဲမပြောနိုင်ဘူးတဲ့မသိတရားပေါ့เนาะအဲ့တော့တေးရမဲ့အချိန်ဆိုတာလည်းပဲမသိနိုင်ဘူးဇီဝိတံဗျာတိကာလောသဒေဟနိုင်ခေပနံတဲ့ဒေဟနိုင်ခေပနဆိုတာကတော့ဒီနေရာမှာကတော့အတိတ်ပဲနှစ်မျိုးတော့ယူနိုင်တာပေါ့လေဘယ်နေရာမှာခေါင်းချရမယ်ဆိုတာလည်းပဲမသိနိုင်ဘူးဗ
เป็นยังไงมากูขันนากูเปียชายามไม่สละเลยเว้ยมาตีไหนมูตีไหนมาละมาตีไหนมูโอ้เจ้าเนาะเสียรอสโลชินยังขันนากับเจ้าเด็กแดงจีว่ามาจ้องทางตาตนาพิวดาสโลชินงาเส้นงาเนี่ยทีนี้พี่รอมาสโลชินต้องกาไปยาวผู้ละเนาะตัวนี้เนี่ยตัวดีนี้พี่รอมาของชายามไม่รู้ตีบ้ามาละมาตีว นี่พี่เรามาสโลชินต้องกาไปยาวผู้ละแต่คารุงอารอเนี่ยท่องสลีกูเนี่ยกับผมยามาตะเกรสโลยันท่องต้องอย่างคนนั้นงาคุณเนี่ยกับไอ้รองอารเวดีมีบารมีเด้งอาเวอุ้งงูเตียฮอบเป็นลูกสบิดอติมาเตียฮอบสบิดอเจ้าหนีเลยเสียรอกะไอ้รีดงอาปูดากะยามาตัวบิดอพยาผู้เปลี่ยนบิดอลาเร่เปลี่ยนบิดอลาโร สกายมาลามติวเจ้าเนาะเสียรอโลชัวยาวปีสโลชินชัวกันนี่ปีรอเปลี่ยนปีรอถอยยาวบุเขยยังมาเร่แต่ยังบุเจ้าดงจงไก่ประการมาพยาผู้ยาเอานี่ปีรอมาเลยเวพยาผู้ยาเอาสบิดอติมาเป็นปีรอลาเกลไอมาดีมาแต่สัญญาปกโกริกาอุบาดดันดีดูเสรีดูบารุสไล่ปีรอปียาจ้าไอดงอ่ะแต่เข้ายาวลาเลยปะเนาะนัดท่องเสรีกูเนี่ยเราดงอ่ะแต่เข้ายาวละแต่ข้า นั่นท่องสักชาวคุรุงอ่ะดีนี่พี่เรามาแต่เขายาวนะไอ้ตรงนั้นเราก้าวหน้ายาวเช่นเนาะมโหฟูเสียรอกะอุ้งนู้ยเสียรอกะได้พี่เราวิริยะก้าวหน้าได้ยุ่งเสียเจาะเลยที่ยิ่งยิ่งนี่ละมโหฟูเจ้าเนี่ยมาเล็บบ้าพี่เราที่พี่สีรู้บารุษาเล็บพี่เราเนี่ยละไอ้มาที่พี่สีเลยเนี่ยเสียรอชอเล่เลยปองยูจูละเนาะอะไรเสบุตรี เสียงมาแต่ปีรอคุ้ยเสียเดสติโยอาซาโตเลยอะไรกันเนี่ยปีรอเอาเมียนปีรอเปลี่ยนปีรอตัวเลยบ่อะไรดูดีอะเจมเอ้นั่นท่องสักชาวคุณเนี่ยบ่ยาคุณเนี่ยก็รอดาเตติยาเจมเอ้นั่นท่องสักโกกูดีเซมาละเช้าเย็นเนาะดีเซมาละงานเย็นนี่มา ป้าพี่ตรงส่วนอุจินโดชัวมาอยากคนนั่งลู่เว้ตัวเองอันนี้พี่รอนอกจากเนี่ยเชื่อเราจะช่างชูบียนอยู่เนาะชัวรออุจินโดกันเลยไปชัวมาไม่ใช่บุไอตรงกันเลยไปอุจินโดกันเลยไปดินเนี่ยแกยากันนี่พี่รอเปลี่ยนพี่รอลาลายังคงไม่ใช่เด็ดแต่เรียนเนาะจ้านี่พี่รอมาตัวพี่รอปัตมาเจนงันลู่กูไม่สบิดอที่ลู่ลาลาเว้ อุจินงารอเทนปีรอนีรากรอดียอกาตียาเมยอกามโหบุเจนคารุงาดูเวปยงยงชุนชุนเมปยงปีรอปยงลามาเวสบิดอติโลอองเมปีรอนีราเปโฮมารงคนนากาเบียวเรดันเซยงมาบาเวโรเตญญาเวเจิงลายาเรเนาะนาวนีจะรอปยงตัวยาเรเนาะทีมยาปารมีลุมุกุญีเอติงานีไลปีรอกุโตปิปีรอไลปีรอปุปีรอเนาะเอรอบยอเจนากรอเตฮันนิเคปนาสระ มีมีขันดากูเป็นมาของชายาเมสระอุจินโดตการมามีตีเอ๋ละมาดีบุแต่ชอบปกติส่วนเตยวาลงอ่ะแต่ชอบปกติส่วนเตตเตลงอ่ะดีวามาเป็นเนจ่าดีวางานนี่บีโร่ทวดดอมมาทวดผู้จ่าวอ่ะพอกองโลสุบีโร่หัวดวงดีดวงพยาบุรีไล่บ่าวเมสุบีโร่ตัวยังงานนี่บีโร่เอ็มเป็นยังอะไรปกติเลยแบบไม่ใช่หรอใช่ละเว้เนาะ ไอ้ลูกปงจำอยู่เนี่ยเขาใช้อะไรนี่อ่ะสระดีดีจ้าจ้าบุ๊มมาไม่ตีไหนมั้งเป็นใครเราไม่มีรู้ยังขนาดกูเบ็ดตีใหญ่มาไม่ยุ่งหน้าเมสระเลยไม่ตีไหนมั้งอะไรดีฮันนี่เข็ปนาเว้เนาะกูอยู่มาแต่ได้ลงนี่ลงโมกูอยู่มาเมียนเขาใช้อะไรกูอยู่มาเมียนขนาดกูใช้อะไรเมียนเอาไม่บีรอมันนี่เนี่ยโยลุไม่ยาวูเด็ดเนาะไม่ตีไหนมั้งน้องไม่ตีไหนนะเต็มโยกันรอแต่การมาเมียเกตีเด็ดลายยาวยาเมเกตี ทีบัวกันในบิดอควลลงบิดอตัวเมสุยเป็นบัวยาวยาเมสระได้ว่าตีไหนละมาตีไหนมูเนาะสีวิดาพลาวอัตเชียเมสระมาตีไหนมูพิอาดีเบยโยกันเนควลลงยาเมสระมาตีไหนมูกาละเบชินตียาเมสระมาตีไหนมูเนาะทีฮันในเขปนาเบย์ยามาของชายาเมเบย์ยามาขันดากุบิชายาเมสระมาตีไหนมู กติทีบัวกะกวยลงเมสโดชินเปบัวยาวยาเมสระ
မတိနိုင်ဘူးစုစုပေါင်းဘယ်နှမျိုးလဲတော့ငါမျိုးเนาะအဲ့ဒါအတန်ဝေကယူစရာပါပဲတကယ်တကယ်ကတော့เนาะတွေးပြီးတော့ကြည်လိုက်မယ်ဆိုရင်ဥစဉ်တို့တွေလူဘဝမှာနေကြတယ်ဆိုရင်ခဏတစ်ပြုတ်လေးလာပြီးတော့နေကြတာပဲเนาะခဏတစ်ပြုတ်လေးလာပြီးတော့နေကြတာပဲတစ်ချိန်ချင်းကြတော့ဒီလိုနဲ့ပဲနောက်ဆုံးအဆုံးမတတ်ရဘူးလားအဆုံးတတ်ရတယ်တန်ဝေကရစရာကောင်းတယ်ပေါ့နော်ကဲရှိစေတော့ဥစဉ်တို့တရားဆက်ရအောင်မြတ်စွာဘုရားကအဲ့ဒီအမျိုးသမီးလေးကိုမေးကွန်းဘယ်နှချက်မေးတော့လေးချက်မေးတယ်အမျိုးသမီးလေးကလည်းပဲလေးချက်စလုံးမှန်မှန်ကန်ကန်ဖြေဆုံးနိုင်တယ်အကုန်လုံးအမှတ်ပြည့်ရတယ်ပေါ့နော်အဲ့တော့မြတ်စွာဘုရားကသာဓုခေါ်ပြီးတော့ပိဋိတ်တ်ဖဲလှဲ့ပြီးတော့မိန့်ကြတယ်ဧတကဏာမတုံမေဣမယကတိတဏဇာနာထကေဝလံဥဇာယထေဝဒီအမျိုးသမီးလေးကဒီလိုအတိတ်ပဲရှိရှိဖြေဆိုပြီးတော့နေတာကိုတဲ့မင်းတို့ကမသိကြဘူးတဲ့နော်ကဲရဲ့ဖို့ပဲသိကြတယ်လောကလူသားတွေဆိုတာလည်းအများအားဖြင့်ဒီလိုပါပဲနော်ခြေချင်းမြင့်မြင့်မတိပဲနဲ့သူများကိုကဲ့ရဲ့ဖို့ပဲရှေ့ကနေပြီးတော့စိတ်ထက်တန်ပြီးတော့နေတာတွေမရှိတတ်ဘူးလားဒီမှာဆိုလို့ရှိရင်အမျိုးသမီးတွေသူ့စိတ်ကူးနဲ့သူဖြည့်ပြီးတော့နေတာနော်မင်းတို့ဒီလိုလည်းပဲမတိပဲနဲ့တဲ့ကဲ့ရဲ့ဖို့ပဲတိကြတယ်ဝေဖန်ရေးဆောင်ထက်ကြတယ်ပေါ့နော်အဲ့တော့မြတ်စွာဘုရားကဆက်ပြီးတော့မိန့်ကြတာเจตันหิปัญญานัตติติอันดาเอวะมิมิโรมาဆိုလို့ရှိရင်ปัญญามะမရှိဘူးဆိုရင်အဲ့ဒီပုံကိုယ်တွေဟာအကန်းနေကြီးပဲတဲ့အမေပေးထားတဲ့မျက်စိပါလို့မို့ကံပေးထားတဲ့မျက်စိပါလို့မို့အဲ့ဒီပုံကိုယ်မျက်စိမြင်နေများအောင်မိတ်ပြီးတော့မနေနဲ့တဲ့အန္ဒာပဲတဲ့အဲ့ဒီပုံကိုယ်အကန်းပဲတဲ့ရေတံပညာသက္ကုအတ္တိเอวะသက္ကုမန္တောမိမိတို့မှာပညာမျက်လုံးရှိမှလာအဲ့ဒီပုံကိုဟာမျက်စိအမြင်ရှိတဲ့ပုံကိုဖြစ်တယ်ဆိုပြီးတော့မိန့်ကြားပြီးတော့ယခွန်အာဂါထာဆက်လက်ပြီးတော့ဟောကြားပါတယ်အန္တဘူတောအယံလောကောတနုကေထဝိပတ္တတိတကုဏောဇာလမုတ်တော်ဝါအပောတကာယကိစ္စတိအန္တဘူတောအယံလောကောဒီလောကကြီးဟာကောင်းနေကြတယ်ဒီလောကကြီးကဘာရောကောင်းနေကြတယ်တဲ့အမေပေးတဲ့မျက်စိတော့ရှိသားပဲကံပေးထားတဲ့မျက်လုံးတော့ရှိသားပဲသို့တော်လည်းပဲမျက်စိရှိတဲ့ပုံကိုယ်တိုင်မြင်ရတာမဟုတ်ဘူးတချို့ပုံကိုယ်တွေကြောင်တောင်ကန်းကြီးတွေမရှိဘူးလားရှိတာပဲနော်အဲ့တော့ပညာမျက်လုံးမရှိဘူးဆိုလို့ရှိရင်ဒါကမ်းပြီးတော့နေတာပဲနော်ဟောဒီမြတ်စီဟာဆိုလို့ရှိရင်မြင်နေဆိုရပေမဲ့တဘာဝအမှန်အကန်ကိုမမြင်ညာဘူးပေါ့နော်မှန်မှန်ကန်ကန်မြင်မှမြင်တယ်လို့ဒီလိုပြောရတာလေမြတ်စီနဲ့မြင်ညာတဲ့ခါကျတော့ဦးစင်းတို့တွေမြင်ပြီးတော့နေတာယောက်ျားကိုမြင်တယ်မိန်းမကိုမြင်တယ်လူကိုမြင်တယ်တရိတ်ဆန်ကိုမြင်တယ်နော်အော်ရုပ်ပါလားနာမ်ပါလားအနိစ္စပါလားဒုက္ခပါလားအနတ္တပါလားဆိုပြီးတော့ဒီလိုမှန်မှန်ကန်ကန်မြင်ရလားမမြင်ဘူးမမြင်တော့အဲ့ဒါပညာမျက်လုံးမပါတော့ဒါကန်းပြီးတော့နေတာပဲတဲ့မြတ်စွာဘုရားကဟောဒီတတ္တဝါတွေကအကန်းနေကြီးပဲတဲ့တဏုကိဋ္ဌဝိပတ္တတိဟောဒီတတ္တဝါတွေထဲမှာမှန်မှန်ကန်ကန်မြင်နိုင်တဲ့ပုံကိုဆိုတာနည်းနည်းလေးပဲရှိတယ်တဲ့အများကြီးမရှိဘူးလောကတတ္တဝါတွေများစွာရှိကြတယ်ပေါ့စဉ်းစားပြီးတော့ကြည့်ဓမ္မမျက်လုံးနဲ့ဝိပဿနာဉာဏ်တင်ပြီးတော့ရုပ်ဖယ်နံပဲဆိုပြီးတော့သိနိုင်တဲ့ပုံကိုမမြဲဘူးစင်းရဲတယ်ကိုစိုးကိုပိုင်မရနိုင်ဘူးဆိုပြီးတော့မရှိနိုင်ဘူးဆိုပြီးတော့သိနိုင်တဲ့ပုံကိုဓမ္မအတိဉာဏ်ပွင့်တဲ့ပုံကိုကဦးစင်းတော်တရားဓမ္မများအလွန်တရားမနှဲဘူးလားနှဲတာပေါ့မြတ်စွာဘုရားတရားဥဓမ္မစကြာဟောတော့အကျတရားရကြတယ်ဗျမာပေါင်း78ကြေးတဲ့နတ်ပေါင်းအတင်ချေးတဲ့နော်ဩလူပိဋ္တတ်တွေကဆိုလို့ရှိရင်ရှင်ကုန်တင်ညတပါပဲနော်ဗျမာပေါင်း78ကြေးနတ်ပေါင်းအတင်ချေးဆိုတော့များလာဤလားဆိုပြီးတော့ဒီလိုအောင်းမိတ်ပြီးတော့နေပြီလိမ့်မယ်ရှိရှိသမျှတတ်တော်ရင်းနဲ့ရှင်တွဲပြီးတော့
โอ้ยาไข่นุชะပြီးတော့ကြည်လိုက်မယ်ဆိုရင်အလွန်တရားနဲတယ်ဒီလိုပဲပြောရမှာပဲပေါ့နော်အဲ့တော့ဟိုမျက်မှောက်ခေတ်ကာလမှာဆိုလို့ရှင်လည်းပဲဥစဉ်တို့တရားဓမ္မများစဉ်းစားကြည့်ကဘာပေါ်မှာလူဦးရေတွေဘယ်လောက်ရှိလဲနော်အနေစာဒုက္ခအနတ္တဆိုပြီးတော့မြင်အောင်ကြိုးစားပြီးတော့ရိတ်တာဝင်တရားအားထုတ်ပြီးတော့နေတဲ့ပုဂ္ဂိုလ်တွေဘယ်လောက်ရှိသလဲဒါစဉ်းစားပြီးတော့ကြည့် ဤတာဝင်ပြီးတော့အားထုတ်ပြီးတော့နေတဲ့ပုဂ္ဂိုလ်ဒီမှာဆိုဆိုမြဲမြဲအားထုတ်တဲ့ပုဂ္ဂိုလ်ကဘယ်လောက်များတယ်ဆိုတာဒါစဉ်းစားပြီးတော့ကြည့်ပေါ့ဒါကြောင့်မို့ဒီတတ္တဝါတွေထဲမှာကတော့အများအားဖြင့်ကတော့အကန်းနေကြီးပဲများကြတယ်မှန်မှန်ကန်ကန်သိမြင်နိုင်တဲ့ပုဂ္ဂိုလ်ဆိုတာနည်းနည်းလေးပဲရှိတယ်တဲ့မြတ်စွာဘုရားကမိန့်ကြတာတကုနောဇာလမုတ်တော်ဝါ အပေါ်တက္ကရာအကိစ္စတိမုတ်ဆိုးလက်နဲ့ပိုက်ကွန်ရက်ကလွတ်တဲ့ငှက်ကနည်းနည်းလေးပဲရှိသလိုငုံငက်တီခေါနာကမုတ်ဆိုးကနေပြီးတော့အစာနဲ့မြားပြီးတော့အစာကြီးကျဲပြီးတော့ထားအဲ့ဒါအောက်မဲပြီးရခိုက်တော့နော်အစာကိုမဲစားပြီးတော့နေကြတယ်တခါတရံတယောက်နဲ့တယောက်တကောင်နဲ့တကောင်တွေ့ပြီးဆိုလို့ရှိရင်မတဲလို့ဆိုရင်ခုတ်လိုက်စစ်လိုက် အဲ့တော့ခုတ်လိုက်စိတ်လိုက်လုတ်သေးတယ်အဲ့လိုမိမိလျော်လျော်နေပြီးတော့နေတဲ့ငုံနေပေါ့ကမုတ်ဆိုးကပိုက်ကွန်ကြီးကိုဖြန့်ပြီးတော့ချလိုက်မယ်ဆိုလို့ရှင်လွတ်နိုင်တဲ့ငှက်ကနည်းနည်းလေးပဲရှိသလိုပဲတဲ့ဟောဒီတတ္တဝါတွေဟာဆိုလို့ရှင်ကွယ်လွန်သေးရဲ့နောက်မှာနတ်ပြည်ရောက်တဲ့ပုဂ္ဂိုလ်တွေနိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်တွေအလွန်တရာနဲပါတယ်တဲ့မြတ်စွာဘုရားက မိန်ကြတာနော်အဲ့ဒါဥစဉ်တို့တက္ကရာမမများနှလုံးသွင်းဖို့ကောင်းနေပေါ့။ဩမြတ်စွာဘုရားကဒီလိုဟောကြားပြီးတော့ထားတာတို့ပညာမျက်စိရှိဖို့လိုအပ်တယ်ဆိုပြီးတော့ဒီလိုစဉ်းစားဖို့မကောင်းဘူးလား။ကောင်းပါဘူး။ကောင်းတယ်နော်။အဲ့ဒီတော့မြတ်စွာဘုရားကအဲ့ဒီလိုလည်းပဲတရားဓမ္မဟောကြားလိုက်ရောတဲ့။အဲ့ဒီအမျိုးသမီးလေးနော် ခန္ဓာကိုယ်မှာညံဆိုင်ပြီးတော့ကြည်ရင်ကနေပြီးတော့သောတာပန်ဖြစ်သွားတယ်ဒီတရားဓမ္မကိုနာကြားလိုက်ရတဲ့အတွက်အခြားပိဋိတ်တတ်တွေမှာလည်းပဲအကျိုးရှိတဲ့တရားဒေသနာတစ်ပုဒ်ဖြစ်သွားတယ်တရားပွဲပြီးသွားရောဒီအမျိုးသမီးလေးကဘာဆက်လုပ်တော့ဆိုတော့သူ့တောင်းလေးရွယ်ပြီးတော့နော်သူ့အဖေရှိတဲ့ရက်ကန်းယုံစီကိုဆက်သွား ဆက်သွားတော့သူ့ရဲ့အဖေကလည်းပဲရက်ကန်းရရင်ကနေပြီးတော့သမီးလာနိုးလာနိုးနဲ့ဆိုပြီးတော့ဒီလိုစောင့်ပြီးတော့နေတာလေသမီးကအတော်နဲ့မလာနိုင်မလာနိုင်ဆိုပြီးတော့လွတ်ဖြည့်ပြီးတော့နေတော့ရက်ကန်းရရင်ကနေပြီးတော့ငိုက်ပြီးတော့ထိုင်အကြီးအိတ်နေတာပေါ့နော်မြို့သမီးလေးကလည်းပဲသူ့တောင်းလေးကိုရွက်ပြီးတော့သွားရင်ကနေပြီးတော့ရက်ကန်းယုံရောက်တော့အဖေရှိတဲ့စီသွားပြီးတော့သူ့ရဲ့ရက်ဖောက်တောင်းတွန်း
ပြီးတော့တိုက်မိပြီးတော့တောင်းကပြုတ်ကြသွားပြုတ်ကြသွားတော့ငိုက်ပြီးတော့နေတဲ့အဖေကတောင်းပြုတ်ကြတဲ့ကြားတဲ့ခါကျတော့ဆွဲမိဆွဲရဆောင်းပြီးတော့ဆွဲလိုက်တော့လက်ခတ်တန်းဆောင်းပြီးတော့ဆွဲမိသလိုဖြစ်သွားပြီးတော့ဟိုကမိန်းကလေးကလည်းပဲတောင်းပြုတ်ကြလို့ဆိုပြီးတော့အောက်ကုန်းပြီးတော့အကောက်ပေါ့ လက်ခတ်တန်းဒီကလည်းစောင့်ပြီးတော့အဆွဲဒီလိုဖြစ်သွားတော့ရှင်ဝါကိုစောင့်မိသွားတယ်တဲ့အမျိုးသမီးလေးတခါတည်းသွေးအလူလူနဲ့အဲ့ဒီနေရာမှာကွယ်လွန်သွားရှာတယ်နော်ကွယ်လွန်တဲ့ခါကျတော့ဘယ်ရောက်တော့ဆိုတော့တုတိတာနတ်ဘုံရောက်သွားတယ်တဲ့မြတ်စွာဘုရားကယခေါနာကပရိသတ်ကြားတဲ့ကနေပြီးတော့ဒီအမျိုးသမီးလေးလှမ်မျောပြီးတော့ကြည်တာနော်အဲ့ဒါကြောင့်မို့ကြည်တာ တကယ်လို့များဒီအမျိုးသမီးလေးဟာဆိုရင်ဒီတရားဓမ္မမနာကြားရဘဲနဲ့သူ့ဖေစီသွားမယ်ဆိုလို့ရှိရင်တရားတို့မရဘဲနဲ့ကွယ်လွန်သွားရှာပေလိမ့်မယ်အဲ့ဒီနေ့ကတော့ဒီအမျိုးသမီးလေးကနော်သူ့ရဲ့ကံကြမ္မာအရသေးကိုတရားမဲ့နေပေါ့နော်တကယ်လို့တရားဓမ္မများမနာကြားရဘဲနဲ့များသွားလိုက်မယ်ဆိုလို့ရှိရင်ပုထုဇဉ်အဖြစ်နဲ့သာကွယ်လွန်ပြီးတဲ့ခါကျတော့ဂတိမမြဲတဲ့ဘဝရောက်ပေလိမ့်မယ်တရားဓမ
ဘဝတန်တရားမှာဆိုလို့ရှင်လည်းအကလုံးဆုံးခေါနှစ်ဘဝလောက်ပဲနေရတော့မယ်ပေါ့အဲ့ဒီလိုပုံစံမျိုးနဲ့ကွယ်လွန်ပြီးတော့သူတုတိတာနဲ့ပြရောက်သွားတယ်အဲ့တော့အဖေကလည်းပဲအဲ့ချင်းမူတူနဲ့စောင့်ပြီးတော့ဆွဲလိုက်ရကနေပြီးတော့သူ့လက်ချက်ကြောင့်သူ့အမျိုးသူတမီးလေးကွယ်လွန်ပြီးတော့သွားရရှာတယ်တွေ့လင်းလင်းကလည်းပဲဖြစ်ပြီးတော့နေပြီဆိုတော့သူလည်းပဲတော့ကအလွန်တရားဖြစ်တယ်ဖြစ်မစီနိုင်ဘူးငါသမီးလေးငါကြောင့်တရားတာဆိုပြီးတော့နော်အလွန်တရားတောကကြီးဖြစ်ဖြစ်ပြီးတခါတော့ဩော်ဒီလောက်ကြီးမားတဲ့တောကကိုငြိမ်းပြောက်ဖို့ဆိုတာတော့မြတ်စွာဘုရားဒီသွားမှာပဲဆိုပြီးတော့မြတ်စွာဘုရားဒီသွားမြတ်စွာဘုရားတဲ့ဘုရားတပည့်တော်ရှင်ထဲမှာဖြစ်ပြီးတော့နေတဲ့တောကကိုငြိမ်းအောင်တရားဓမ္မဟောကြားတော်မူပါဆိုပြီးတော့ဒီလိုလျှောက်ထားတော့မြတ်စွာဘုရားက မာတောစီဥပါဒကတခါကြီးသိပ်ပြီးတော့စိုးရင်ပူဆွေးပြီးတော့ဖြစ်ပြီးတော့မနေပါနဲ့ဧဝမေဝတဝတိတုမရဏကာလီပကရိတာအတုစတုံနံပိမဟာသမုဒ္ဒနာအဇလာတော့ပိဘုဒ္ဒရံပေါ့အလွန်တရားရှေလျားလာတဲ့တန်ត្រာခီးကြီးတဲ့မှာသင်ရဲ့တမီး ဒီပုံစံမျိုးနဲ့တည်လို့မို့နော်တင်းဒီလိုငိုခဲ့ရတဲ့မျက်ရည်တွေမျက်ရည်တွေဟာဆိုမဟာသမုဒ္ဒရာ၄၀နဲ့မှာရှိပြီးတော့နေတဲ့မျက်ရည်တွေရည်တွေတောင်မှပို့ပြီးတော့များပါသေးတယ်တဲ့ဒီလိုမိတ်ကြအလွန်တရားရှေလျားလာတဲ့တန်ត្រာခီးကြီးနဲ့ရှင်းပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်ယခုကြုံတွေ့ပြီးတော့နေရတဲ့ ဒုက္ခဆိုတာဥစဉ်တို့တရားဓမ္မများဘာမှမကြီးကျယ်သေးဘူးအသေးအဖွဲလေးပဲဟုတ်တယ်မဟုတ်လားအဲ့တော့ဥစဉ်တို့တို့ဥစဉ်တို့တရားဓမ္မတို့တို့တခါတရံဒုက္ခတွေပါရောက်ပြီးတော့နေတယ်ဆိုလို့ရှိရင်အဲ့ဒီဒုက္ခကိုပုံကြီးချဲပြီးတော့ကြည့်ပြီးတော့နေကြတာမပြီးနိုင်မစီးနိုင်ဘဝတစ်ခုလုံးနဲ့ခြုံပြီးတော့ကြည့်လိုက်မယ်ဆိုလို့ရောတွေ့ရတဲ့ဒုက္ခဆိုတာပြန်ပြီးတော့ကြည့်လိုက်တော့ဘာမှမ
ပြီးတော့သေးသေးလေးပဲလွန်တရာကြီးမလာတဲ့ပင်လယ်သမုဒ္ဒရာကြီးတဲ့ကနေအမှိုက်လေးတမှိုက်စာလောက်ပဲဖြစ်တယ်ပေါ့နော်နောက်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်ရှေလျားလာတဲ့တန္တရာခီးကြီးထဲမှာဒီသမီးတို့ဘာလို့ဆိုတာကနော်ကံစုံလို့မခဏကြုံပြီးတော့နေကြတာဟုတ်တယ်မလားဦးဇင်းတို့တည်းတွေဦးဇင်းတို့တက္ကရာမတို့တည်းတွေတခါတည်းရန်ခီးသွားကြတယ် ตั้วยินตั้วยินก็นี่ปิ๊ดหมอหลุบปั้นหลุบสุบิ๊ดแล้วไปเสียด้้วยหลุบสุบิ๊ดวนไปด้อหน้าจาโหหลูก็แล้วเวดีเสียแท้ลานาดีหลูก็แล้วเวดีเสียแท้ลานาตุ่ยเด้เตียวเนี่ยเตียวหนึ่งเสร็จจาเนาะพี่หญิงโกลั้นโกไม่ตั้วจายาบุล่ะตั้วจายาเด้ขณะนี้จုံตุ่ยปิ๊ดเนี่ยได้ปกโกก็โหโกหลูเวโกหลูเวสุบิ๊ดซ้วยลั้นปิ๊ดเนี่ยเหมือนส่วนตอกก็ผิดเสียเวจုံน่ะเวหุ่ดหมอล่ะไอ้หลอเวโหเซนโนเตรฤคู่แล้วเวตี
ကိုယ်လဲကိုယ်လန်းကလာတော့အဲ့ဟာနဲ့ဘဝတစ်ခုမှာလာပြီးတော့စုံတွဲကြတယ်မိသားစုเนาะတာပဲဟဲ့သမီးပဲဟဲ့ဇနီးပဲဟဲ့ခင်မုန်းပဲဟဲ့ခဏလေးလာပြီးတော့စုံကြတာအချိန်တိုင်းသူလန်းသူသွားမှာကိုယ်လဲပဲကိုယ်လန်းကိုယ်သွားမှာဒီလိုစဉ်းစားပြီးတော့ထားဖို့မလိုအပ်ဘူးလားအေးအဲ့လိုသာစဉ်းစားပြီးတော့ကြည့်လိုက်မယ်ဆိုရင်တော့တောကကြီးကနည်းပြီးတော့သွားမှာပေါ့เนาะ တယ်မှာကလည်းပဲမြတ်စွာဘုရားကတန်ត្រာခကြီးနဲ့ရှင်းပြီးတော့ပြောလိုက်တယ်။လွန်တရာရှေလျားလာတဲ့အစမတင်တန်ត្រာမှာတဲ့။တင့်သမီးဒီလိုပုံစံမျိုးနဲ့တည်လို့မို့သင်လည်းပဲဒီလိုပုံစံမျိုးနဲ့ငိုခဲ့ရတဲ့ဘဝတွေမနှဲမနှောဖြစ်လာပြီတဲ့။တင့်ရဲ့မျက်ရည်တွေဟာဆိုလို့ရှိရင်ပင်လယ်သမုဒ္ဒရာ၄ဆင်းထဲမှာရှိပြီးတော့နေတဲ့ ชีรีเรตองปูပြီးတော့မြားတယ်သိပြီးတော့တောကတွေဖြစ်ပြီးတော့မနေနဲ့စသည်အဖြစ်တရားဓမ္မဟောကြားလိုက်တော့တဂါကြီးကလည်းပဲတောကတွေအတော်တန်နေပြီးတော့သွားတော်ပါပြီတော်ပါပြီလူလောကထဲမှာတော့မနေတော့ပါဘူးဆိုပြီးတော့เนาะမြတ်စွာဘုရားစီမှာရှင်ယဟန်ဖြစ်တောင်းပန်ပြီးတော့ရှင်ယဟန်ပြုတမီးလေးလုံးနဲ့စိတ်လည်းပဲပါမယ်ထမားရဲ့အဲ့ဒီမှာတရားဓမ္မတွေကြိုးစားပွားများအားထုတ်လိုက်တာတဲ့နောက်ကြတော့ ရဟန္တာဖြစ်သွားတယ်တဲ့ဘာဖြစ်သွားတော့
ยะหานาผิดตัวไปဆိုလို့ရှင်ဥစဉ်တို့တက္ကရာမမြာတောကမျက်ရည်တိမ့်သွားပြီဘယ်တော့မှမငိုတော့ဘူးကြလားအနာကံအစင်ရောက်ပြီဆိုလို့ရှင်ကိုမငိုတော့ဘူးတောတာပံဆိုလို့ရှင်လည်းပဲငိုသေးတယ်ကြလားတက္ကရာကံဆိုလို့ရှင်လည်းပဲငိုသေးတယ်တောတာပံငိုတာကတော့ပြောမနေနဲ့ကြောင်းမာကြီးဝိတာခာမြေးမာလီတီလို့မို့ငိုဘူးသေးတယ်မြတ်စွာဘုရားကတရားဟောဘူးသေးတယ်နော် ဒါကြောင့်မို့တောတာပန်ဆိုလို့ရှိရင်အငိုမရသေးဘူးတက္ကရာကံဆိုလို့ရှိရင်လည်းအငိုမရသေးဘူးအနာကံဆိုလို့ရှိရင်ပြောစရာကိုမရှိတော့ဘူးယခုတော့ယခုခုနကယကန်းတယ်မာလီသမီးလေးရဲ့ဖခင်ဖြစ်တဲ့ဒီတကကြီးကတော့သာသနာပေါင်းမှာဝင်ရောက်ပြီးတော့ယဟန်ပြုတယ်တရားဓမ္မတွေအားထုတ်တယ်နောက်ဆုံးယဟန်နာဖြစ်ပြီးတော့သွားတယ်တဲ့နော် အဲ့တော့မျက်ရည်တိမ်သွားတယ်လုံးဝဘဝတန်တရားမှာနောက်ဘဝလည်းပဲဆက်เสียမရှိတော့ဘူးတဲ့နော်အဲ့ဒီလိုနဲ့ဦးဇင်းတို့စာပေမှာမှတ်တမ်းတင်ပြီးတော့ထားပါတယ်ဒါကြောင့်မို့ဦးဇင်းတို့တရားဓမ္မများဒီတရားဓမ္မကိုနာကြားတော့အဖြစ်မြတ်စွာဘုရားမိန်ကြားတဲ့အတိုင်းမရဏတတိလည်းပဲများများပွားဖို့မကောင်းဘူးလားကောင်းတယ်မရဏတတိမပွားများဘူးဆိုလို့ရှိရင်ဘဝရဲ့နောက်ဆုံးအချိန်မှာအလွန်တရာထိတ်ထိတ်ပြပြဖြစ
ลุกขึ้นมาตะจอมหมดมรณะตติกรรมฐานแล้วไปจูซาปวามะอาทุจาบาสุบิรไตต้นมาเด้ตะจอมหมดเตยมะเต็งกินอุเซนโนตะการมะมะแล้วไปอุเซนโนตะการมะมะโหแล้วไปเมกอนเมเมียนขึ้นมาเด้ตะการมะมะเปกะลาเกดาเลยเปตั้วจามาเลยไม่ติบูล่ะติดล่ะ ไอ้โลสอย่างอุเซนโนก็เลยไปเมียสวาพยาเหม่งจาตโลตาดุตาดุขอยามาปอเนาะแต่จังหมดไอ้โลตันวิกะเตียปวาพี่รอปวาล้มหยอกยาล้มหยอกจองจูซาอาทุ่นัยญะบาสีกงตติตาดุตาดุตาดุธรรมตตัมปิฏฐวะเอสะวิตันตัปปะตัมโมหตัม อาสารมรันติติภาวะนิพพานยันตุตาโตเอสาตะตองตองยาชิเสตะกุยะตุตายาปะตุลาภิจอสัลลียะนิญาจังมิงคลาอะคากาละตะเมยะไนธรรมโมตะรันโลภะโตตะโมหะสิทธะกินเปี่ยวจีเอยะกันเตมาลีโลโซเรเตยาเยเสโกเปตวะวันทาชวนเปียตอกจายานาจายากงตอจอง วิตันตัพพังปุสสะญิณะกิเลสาอัสสัยอัตถะหูตะมะติตัมโมอะตันตัมโมหะตุเป็งจาเวตวินยิมะตินตะเกโตกินสินล้วนเปี่ยวเปมะยะอ่องเปเผ่าอัปปาสีตะรีอาสารมะรันโอจิงเลกวานาจิงเลกินติจิงเลชินทะอโลติติภาวงกิเลสาหูอปุคคะติเอญญิยาสิผิเปทะอโลนิพพานังนิพพานโลกะเอมิหุโดโต ตาโตเตยาจิกินสิกกังวิญญาตุรสินปยิตตอมยาโตติยันตุปารมีสิ้นสิ้นมิ่นแท้มิ่นล้วยมะลิปงติไสยอกดอมุไนญะวาสีกงตติตาโตตาโตเจนิญะเดหลุทันติธรรมปูชาอหลุรองกุมะสิ้นโกผัจจาชาทากวนปิรอมูวาพะยา ผู้จอมเนี่ยดอสนาเกมนเจนดาไรดาตริกิริกုံนีลิมิเตตามองตุหามองซ้ายตีหะมองบงเต็งกามีตาสุโรมาธรรมปูชาหลุดองงวยแจ่เสเซ้งเนี่ยหลุเวจินทิชิงโกหลุด้ามมาเลยเปียโทภิญตะญะดาเตยานะปริตัตเมียอาตะญะดากอบิเมียแลหลุด้ามมาเลยเปียทอดาญานมินทรดุติยญญายีมูญมนังงาเยตัพพะมีตาสุไตอมะ 295ธรรมปูชาหลุดองงวยแจ่ตะไทหลุด้ามมาเลยเผียดอกเกนซันนุยอสบาทีนันสายปิยฐานะมาธรรมปูชาหลุดองงวยแจ่ตะไทหลุด้ามมาเลยเผียนะเปบีมามะอมุทาอยู่อุเยลิ้นอ๋องดออีไกดุติยญญญายีมุสมุหุนีฐานะมาธรรมปูชาหลุดองงวยแจ่ตะไทหลุด้ามมาเลยเผียอุเยลิ้นอ๋องดอตะตะกันมีตาสุมาธรรมปูชาหลุดองงวยแจ่5000หลุด้ามมาเลยเผีย